ယောဂီများကိုဣရိယာပဌာပိုင်းရှုမှတ်ပုံနေခွန်ကြီးဟောနေတာအခုနှမျိုးပြီးသွားပြီပေါ့ကိစ္စတော်ဝါကိစ္စမိတိပ္ပသနာတိဆိုတဲ့သွားတဲ့ဣရိယာပုံနဲ့ရှုမှတ်ပုံကိုခွန်ကြီးတုံးရဲ့တိုင်တိုင်းဟောကြားပေးခဲ့တယ်ရှုမှတ်ပုံနောက်ထိတော်ဝါထိတော်မိတိပ္ပသနာတိရတဲ့အမူအရာရှုမှတ်ပုံကိုလည်းပဲခွန်ကြီးဒီနေ့ကဟောကြားခဲ့ပြီ ဒီနေ့နိတိန်တော်ဝါနိတိန်တော်မိတိပ္ပသနာတိထိုင်တဲ့ဣရိယာပုံနဲ့ရှုမှတ်ပုံကိုခွန်ကြီးဒီနေ့ဟောကြားပေးဖို့ပဲဒီဣရိယာပဌာပိုင်းမှာကိစ္စတော်ဝါကိစ္စမိတိပ္ပသနာတိဆိုတဲ့သွားရဲ့ဣရိယာပုရှုမှတ်ပုံတွေကိုဘုန်းကြီးတို့ယောဂီများကိုအကျေတဝင်းဟောကြားပေးထားတယ်။သွားခြင်းဆက်ဆက်သွားတယ်မှတ်၍နှရယုံနာကွဲတိရာမှညာရှင်၍ကြီးစသည်ချင်းသွားရင်းနဲ့ယုံနဲ့နာကွဲတိရာရှုမှတ်ဖို့အဲလိုရှုမှတ်မှလည်းပဲအတ္တဒိဋ္ဌိတက္ကရာဒိဋ္ဌိပြုတ်နိုင်တယ်အဲ့လိုတိမှလည်းပဲပြုတ်နိုင်ရတဲ့အမူအရာရှိတဲ့ခံမှလည်းဒီတိုင်းပဲရတ္တာလေးနဲ့တိမှုလေးနဲ့နှစ်ခုကွဲနေရရနေတဲ့အမူအရာလေးကတတ္တတိနေတာလေးကတတ္တရနေတဲ့အမူအရာလေးကယုတ်တိနေတာလေးကနာမနှစ်ခုပဲအဲ့မှာငါရနေတာမဟုတ်ဘူးရှားချမ်းမိမ့်မှရနေတာမဟုတ်ဘူးယုတ်နာမယ်ဒီသဘောလေးကိုသိချင်ညာတက်ဝင်သွားရဒီတိုင်းနဲ့နိတိန်တော်ဝါနိတိန်တော်မိတိပ္ပသနာတိထိုင်တဲ့အခါမှာလည်းပဲထိုင်တဲ့ဣရိယာပုရှုမှတ်ပုံပေါ့အဲ့ဒီထိုင်ဣရိယာပုရှုမှတ်ပုံမှာလည်းပဲဒီမှာတက္ကရာဆရာဖွင့်ပြထားတာစိတ်တကိရိယာဝါယောဓာတုဝိဖာရိနာစိတ်ကပြုရသောတောင့်တင်းလှုပ်ရှားမှုဤပြန့်နှံ့လှုပ်ရှားခြင်းကြောင့်ဟိတိမကာယတသမိဇ္ဇနာဥပရိမကာယတဥတ္တိတဘာဝလို့ဒီလိုပြောတာ။အောက်ပိုင်းခန္ဓာကိုယ်ဤခွေနေခြင်းထိုင်နေဆိုရင်အောက်ပိုင်းကထောင်းနေတာလားခွေနေတာလား။အောက်ပိုင်းခန္ဓာကိုယ်ကခွေနေတာ။အောက်ပိုင်းခန္ဓာကိုယ်ဤခွေနေခြင်းအထက်ပိုင်းခန္ဓာကိုယ်ဤထောင်းနေခြင်းကိုတဲ့။ခန္ဓာလေးအပေါ်ပိုင်းကြတော့ဘာဖြစ်နေလဲ။ထောင်းနေတယ်တောင်းတော့မယ်အထမိုင်းကန္နာကိုဤထောင်းနေခြင်းကိုနိတ္တဇာတိထိုင်ခြင်းဟူ၍ဝုစတိခေါ်ဆိုရတယ်ဘယ်လိုအကြောင်းကြောင့်ထိုင်တာလဲဆိုရင်စိတ်ကထိုင်ခြင်းလို့ပဲဘယ်သူကထိုင်ခြင်းလားလဲအေးကစိတ်ကထိုင်ခြင်းတဲ့အတွက်ကြောင့်မို့ဒီယုတ်ကိုကြီးကထိုင်နေတာထိုင်နေဆိုရင်အောင်မိုင်းခန္ဓာကိုခွေနေတယ်ပေါ်မိုင်းခန္ဓာကိုထောင်းနေတယ်ဒီသဘောလေးကိုအာရုံစိုက်ရအဲဒီခန္ဓာကိုရည်ရတူဘာမှသိတတ်တာမဟုတ်ဘူးသိနေတာလေးကသာနန္တရားလေးသူကစိတ်ကလေးကသိတတ်တယ်အဲဒီလိုလည်းနေရုပ်ကိုဒီမှာထိုင်နေလို့ရှုမှတ်တဲ့အခါမှာလေဒီသဘောပဲတက်ဝင်သွားရအဲဒီသဘောလေးတက်ဝင်သွားမှပဲဒါအတ္တတိကြည်တက္ကရာတိကြည်ဒီတတံတရာလုံးကစွဲကြတာကြီးဖဲနိုင်တယ်ပဲနိုင်တယ်ခွာနိုင်တယ်အဲ့ဒီတဘာဝလေးကိုသိချမြင်အောင်ယောဂီပုဂ္ဂိုလ်ကထိုင်တဲ့ခါလေးရှုဖို့ပဲထိုင်ရှုမှတ်ပုံတွေကိုလည်းဘုန်းကြီးတော်ပြောခဲ့ပါတယ်ထိုင်တဲ့ခါမှာထိုင်ပြီးတော့ရှုမှတ်တဲ့ခါမှာထိုင်နေလို့ရှုမှတ်လို့ရတယ်ဆိုတာလည်းပြောခဲ့တယ်ခန္ဓာကိုယ်အောင်မိုင်းခန္ဓာကိုယ်လေးခွေပြီးပေါ်မိုင်းခန္ဓာကိုယ်လေးရဲ့ထောင်းနေတဲ့သဘောလေးကိုအာရုံပြုပြီးထိုင်နေထိုင်နေရှုလို့ရ။ကျန်းတဲ့တင်မနဲ့ဖြစ်နေတဲ့နေရာလေးကိုလည်းပဲဖြစ်တယ်လို့ရှုလို့ရ။ထိုင်နေဖြစ်တယ်ထိုင်နေဖြစ်တယ်ဒီလိုရှုလို့ရ။ဒီလိုမဟုတ်ဘူးမိမိကဝင်လေထွက်နေလေးကိုအနာပါနသူ့ပဲရှုနေကြမို့သူနဲ့ပဲရှုမယ်ဆိုရင်လည်းဝင်လေသည်ထွက်လေသည်အနာပါနလေးရှုလို့ရ။အဲ့ဒါလေးတစ်ခုလဲကိုရှုနေရင်ကတော့လေပဲတမထဖြစ်သွားမှာ။အနာပါနကိုဘုန်းကြီးတို့မြတ်စွာဘုရားကတမထထဲမှာထည့်ဟောထားတာ
သမထဓမ္မထမ်းထဲမှာထင်ဟောတာကခမ္မတန်40ထဲမှာပါတယ်။ဒါကြောင့်သူ့ကိုရှုမှတ်နေသူတစ်ခုတည်းရှုနေရင်ကတော့ဒါသမထအမယ်။အဲဒီဝင်နေသည့်ထွက်နေသည့်လေးကိုပင်နိုင်တာရှုရင်းထဲမှာအခြားပေါ်တဲ့အာယုန်တိုင်းကိုရှုသွားရမှာပဲ။ဝိပေါ်ရာပတ္တနာရှုတာ။ဝိပတ္တနာဆိုတာပေါ်ရာလေးကိုရှုနေတာ။အခုယောဂီပုဂ္ဂိုလ်များကထိုင်ပြီးတော့ရှုနေတဲ့အခါမှာလည်းဖောင်းမှုပိန်မှုလေးလေးရှုတယ်။အတန်လေးကြားတော့လည်းကြားတဲ့အတန်အာယုံလေးမရှုဘူးလား။အဲဒီစိတ်ကလေးထွက်သွားရင်လည်းထွက်သွားတဲ့စိတ်ကလေးကိုနောက်တိစိတ်ကလေးနဲ့မရှုဘူးလား။ရှုနေတာပဲ။အဲဒါသူပေါ်လာလို့ရှုတာလားမပေါ်ဘဲရှုတာလား။ပေါ်လာလို့ရှုတာ။မပေါ်ဘဲနဲ့ရှုရတာလည်းမဟုတ်ဝိပဿနာဆိုတာပေါ်လာတာလေးကိုသာရှုသွားတာထင်ရှားတာလေးကိုသာရှုသွားတာမရှိတာမထင်ရှားတာမပေါ်လာတာကိုရှုရတာမဟုတ်ဘူးဒါကြောင့်မို့အဲ့ဒီလိုယောဂီပုဂ္ဂိုလ်ဟာထိုင်နေဣရိယာပုနဲ့ရှုတဲ့အခါမှာသောသောကပြောရဲထိုင်နေလို့ရှုလို့လည်းရတယ်ထိုင်နေထိတယ်လို့ရှုလို့လည်းရဒီလိုမျိုးပဲနဲ့ဝင်လေသည့်ထွက်လေသည့်ဓာတိပြောရဲဝင်လေထွက်လေအာနာပါနာကိုရှုလို့လည်းရဒီလိုမျိုးဘုန်းကြီးတို့ယေရှုတော်ရှင်မာသီကျတော်ဘုရားကြီးကတော့အထင်ရှားဆုံးဖြစ်တဲ့ဝမ်းပိုင်းနဲ့ချက်တိုင်နေရာလေးကနေစောင်းပြီးတော့ရှုကြည့်ဘာတတ်ကိုရှုနေတာလဲဆိုရင်ဝါယောတတ်ကိုရှုတာပဲဘာတတ်ကိုရှုတာလဲဝင်လေထွက်လေဆိုတာလဲဘာတတ်ကိုရှုတာလဲဟင်းကိုစောစောလေးကဝင်လေထွက်လေပါဆိုမှလေတတ်ဝါယောတတ်ကိုရှုနေတာဘုဖောင်းနဲ့ပင်နေဆိုတာလည်းပဲဒီဝါယောတတ်ကိုစောင့်ပြီးရှုတာဝင်လေလေးဝင်လာတဲ့အခါမှာဝမ်းမြေကလေးကတင်းပြီးဖောင်းကလာတယ်။ဒါကိုဖောင်းနေလို့ရှုလိုက်တာ။ထွက်နေလေထွက်သွားတဲ့အခါဝမ်းမြေကလေးရော့ကြပိန်ကြသွားတာ။ဒါကိုပိန်တယ်လို့ရှုလိုက်တာ။ဝင်လေထွက်လေရှိနေသည်များဖောင်းမှုပိန်မှုရောမရှိဘူးလား။ဖောင်းမှုပိန်မှုရှိနေတာပဲ။ဒါကြောင့်အခုယောဂီပုဂ္ဂိုလ်များဖောင်းနဲ့ပိန်နေလို့ရှုမှတ်နေတာဟာမရှိပဲရှုတာလားရှိလို့ရှုတာလား။မထင်ရှားပဲရှုရတာလားထင်ရှားလို့ရှုရတာလားဒီအဲ့ဒါထင်ရှားလို့ရှုနေတယ်ဆိုရင်ဒါဝိပဿနာယထာယထာဝါပဏ္ဍကာယောပဏိဟိတောဟောတိတထတထနံပသနာတိတဲ့ဒီလိုကျမ်းဂန်များမှာဖွင့်ပြတာယထာယထာဝါပဏ္ဍကာယောပဏိဟိတောဟောတိတထတထနံပသနာတိအချင်းချင်းမူရန်အားဖြင့်ထင်ရှားတယ်အဲ့ဒီထင်ရှားနေတဲ့ထိုးထိုးအမူအရာကိုပဲရှုသွားရုံပဲမထင်ရှားတာရှုတာမဟုတ်ဘူးထင်ရှားတာရှုတယ်ယထာပါကတံဝိပဿနာပိနိဝေတောဟောတိထင်ရှားတဲ့အတိုင်းပဲရှုသွားတယ်ကျမ်းစာထောက်ထားရင်အားလုံးပြည့်စုံရှိတယ်ဒါကြောင့်ရှင်းလို့ရှင်ပါစီဆရာတော်ဘုရားကြီးရဲ့ဒီဝမ်းပိုင်းနဲ့ချက်တိုင်နေရာလေးကနေပြီးတော့စိတ်လေးဆောင်ပြီးတော့ဘုန်းကြီးတို့ကတော့ပေါက်ကနေပြီးတော့ဗျိုင်းလေးကဟိုမှာရေလေးကျန်လာတဲ့အခါမှာငါးလေးထွက်လာလေးကိုစောင့်နေတယ်လို့ပဲယောဂီလေးဒီမှာစိတ်မနှောလေးကအဲ့ဒီဝမ်းပိုင်းနဲ့ချက်တိုင်နေရာလေးကနေစောင့်ပြီးတော့ဝမ်းပိုင်းလေးတင်းလာတဲ့အခါမှာပေါင်းနေဝမ်းပိုင်းကလေးရော့သွားတဲ့အခါမှာပိန်နေအဲ့ဒီမှာစောင့်ရှုနေတာလားဖောင်းမလာဘဲနဲ့လည်းဖောင်းတယ်လို့မရှိဘူးပိန်မတော်ဘဲနဲ့လည်းပိန်တယ်လို့မရှိဘူးဖောင်းလာတော့မှဖောင်းတယ်ရှုတယ်ပိန်သွားတိုင်းမှပိန်တယ်ရှုတယ်အဲ့လိုဘောင်းနာပိဏာလေးကိုယောဂီပုဂ္ဂိုလ်ဟာရှုနေလို့ယောဂီပုဂ္ဂိုလ်ဟာဒီဘောင်းနာပိဏာတစ်ခါတည်းမှာဝင်နေထွက်နေကတိမ်မွေ့နေတဲ့အခါကျတော့ဘောင်းနာပိဏာမထင်ရှားအဲ့လိုမထင်မရှားဖြစ်နေတဲ့အခါမျိုးမှာတခြားအာယုန်တွေကိုလိုက်ရှာစရာမလိုတော့အဲ့မှာအထိုင်အထည်လေးကိုပြောင်းရှုလိုက်ရအာကိုပြောင်းရှုရတာနည်းဒီဘောင်းနာပိဏာမထင်ရှားဘူးဆိုရင်အထိုင်အထည်ကိုပြောင်းရှုထိုင်နေအထည်ကံလေးကိုယောဂီပုဂ္ဂိုလ်ရှုသွားပါမယ်အခုဆက်ပြီးတော့အတုစာမှာဘုန်းကြီးတို့ဒီမှာဖောင်းနာပိနာပဲရှုရှုဝင်လေထွက်လေပဲရှုရှုရှုရင်ဆက်ပြီးတော့ရှုစာယောဂီပုဂ္ဂိုလ်ဟာစိတ်တည်ငြိမ်မှုရရလားစိတ်တွေကအထွက်နည်းတာလားများတာလားစိတ်ထွက်တည်များအဲ့လိုစိတ်ထွက်တည်များတဲ့အခါကလည်းကြာတော့ယောဂီရဲ့စိတ်ကထွက်နေတော့ဖောင်းနာပိနာလည်းမသိတော့ဘောင်းမှန်ပိန်မှန်လည်းမသိတော့ဘူးအဲ့ဒီလေအာယုံစိုက်လို့မရတော့ဘူးစိတ်ကတခြားအာယုံတွေရောက်အဲ့လိုရောက်နေတဲ့အတွက်ကြောင့်ဝစီတရားထွက်များအဲ့ဒါလေးကိုနည်းနည်းလေးယောဂီပုဂ္ဂိုလ်ကစိတ်အားလေးစိုက်ပေးရစိတ်အားလေးစိုက်ပေးလိုက်တယ်ဆိုတာဝရိယလေးလျှော့တာလားတိုးပေးတာလား
ဒီဝရိယလေးတိုးမြင့်ပေးလိုက်တယ်မိမိရဲ့ထိုင်လေးကိုမဲ့လို့လည်းမိမိရဲ့ရိုရင်းရဲ့ထိုင်နေတဲ့ထိုင်လေးဆိုရင်ကိုယ်လေးကိုမတ်မတ်ကလေးထောင်းရောက်လေးထားလိုက်မိမိရဲ့ကောင်းလေးကရှေ့ကိုစိုက်ပြီးကြာနေတယ်ဆိုရင်လည်းအဲ့ဒီကောင်းလေးကိုတည့်တည့်မတ်မတ်ကလေးပြန်ထားလိုက်အဲ့လိုထားလိုက်ပြီးဆိုဝရိယလေးကစိုက်ပြီးသားဖြစ်သွားပြီတတိလေးကလည်းထားပြီးသားဖြစ်သွားပြီအဲ့လိုတတိလေးစိုက်ထားတဲ့အချိန်လေးမှာပဲသူ့အတူဝမ်းမိုက်လေးကလေးလေးဝင်လာတာနဲ့တင်းပြီးဖောင်းကန်လာရင်ဖောင်းနေရော့ကျသွားရင်ပင်ကျသွားရင်ပင်နေအဲ့ဒီဘောင်းနာပင်နာလေးကိုရှုနေဒီလိုရှုနေရင်ကစိတ်ကထွက်ထွက်သွားတယ်ဆိုရင်အဲ့ဒီစိတ်ထွက်သွားတဲ့ယောဂီပုဂ္ဂိုလ်စိတ်ထွက်များတဲ့ယောဂီပုဂ္ဂိုလ်အမှတ်တိုးပေးရတယ်။ဘာလုပ်ပေးရလဲ။မှတ်ချက်ကိုတိုးပြီးတော့မှတ်ခင်ရ။ဟောင်းတယ်၊ပင်တယ်၊ထိုင်တယ်ဆိုတဲ့မှတ်ချက်ကလေးတစ်ခုတိုးလိုက်အဲ့ဒီမှာမတ်ချက်ကလေးတစ်ခုကိုတိုးထည့်လိုက်ရတဲ့အခါကျတော့ပို့ပြီးတော့ဒီနေရာမှာစိတ်ဟာစိုက်လို့စိတ်ဟာစိုက်မှုမရှိဘူးလားအဲ့ဒီမှာစိတ်ဟာလေးကပို့စိုက်လိုက်ရတယ်။ဟောင်းတယ်၊ပိန်တယ်၊ထိုင်တယ်ကိုထိုင်နေတဲ့အမူအရာလေးကိုအာရုံစိုက်တယ်။အဲ့ဒီမှာအောက်ပိုင်းလေးကဘယ်လိုနေလဲ။ခွေအပေါ်ပိုင်းခန်းကနေထက်ပိုင်းကအဲ့ဒါလေးကိုဘယ်လိုအာရုံစိုက်လိုက်လဲ။ထိုင်တယ်ဖောင်းနေပိန်နေထိုင်နေဖောင်းနေပိန်နေထိုင်နေအဲ့ဒီမှာတမတ်တိုးမှတ်လိုက်တဲ့အခါကျတော့ဒီထဲမှာအမှတ်ကမိအောင်အာယုံစိုက်နေရတဲ့အတွက်စိတ်ထွက်ခွင့်ရသေးလားစိတ်ထွက်လို့မရတော့အဲ့ဒီစိတ်ကိုမထွက်အောင်ဒီလိုလေးအမှတ်ကလေးကိုတိုးထည့်ပေးရတယ်အဲ့ဒီမှာဖောင်းနေပိန်နေထိုင်နေလို့ရှုနေတဲ့သုံးချက်မှတ်နေရှုနေတယ်ကျူရဲကနေဒီဘောင်းနာပိန်နာထိုင်နာလေးကရိုးသွားပြန်ပြီဆိုရင်စိတ်ကဘာဖြစ်ပြန်လဲထွက်ပြန်တယ်အဲ့လိုစိတ်တွေထွက်လာတယ်ဆိုရင်လည်းအဲ့ဒီတက်ကိုအမှန်တစ်ချက်ထပ်တို့လိုက်ထိတယ်ကျန်းတဲ့တင်ပန်းနဲ့ထိတဲ့နေရာလေးကိုအာရုံစိုက်လိုက်ဘောင်းနေပိန်နေထိုင်နေထိတယ်ဘယ်နှချက်မှတ်တာလေးချက်မှတ်ဖြစ်သွားဘောင်းနေပိန်နေဆိုတာကဖောင်းလာလေဖောင်းလာတဲ့အခါမှာဖောင်းတယ်လို့ရှုလိုက်တယ်။အဲလိုရှုပြီးတဲ့အခါမှာဒီရင်တည်းရင်ဝမ်းမိုက်ပြီးရော့ကြပိန်ကြသွားတဲ့အခါမှာဘယ်လိုရှုလိုက်လဲ။ပိန်တယ်လို့ရှုလိုက်တယ်။အဲဒီပိန်တဲ့အာယုံလေးရှုပြီးတဲ့အခါမှာဖောင်းအာယုံလေးမပေါ်ခင်မှာရှားတယ်မှာအဖောင်းနဲ့အပိန်ရှားတယ်မှာထိုင်နေထိတယ်လို့ရှုလိုက်တာ။နည်းနည်းရှုရမှလားခက်တွက်တွက်ကလေးလား။တွက်တွက်ကလေးရှုရဒါကြောင့်လို့ဆိုနင်းနေလေးရှုနေဟိုကဖောင်းနာလေးကပြန်ပြီးတော့အပြစ်ပြန်ပေါ်လာတယ်။ပြန်ပေါ်လာရင်ဖောင်းနာကိုပြန်ရှုရတယ်။အဲဒီဖောင်းနာလေးရှုပြီးတဲ့အခါကျမလို့ကပိန်နာလေးဖြစ်သွား။ပိန်နာလေးတခါအပြစ်ပေါ်လာရင်ပိန်တယ်လို့ရှုရတယ်။အဲဒီပိန်နာလေးရှုပြီးချိန်မှာဖောင်းမှုလေးအပြစ်မပေါ်ခင်ထိုင်နေထိတယ်ရှုလိုက်။ရှုပြီးတော့မှဖောင်းနာလေးပေါ်လာရင်ဖောင်းနေရှုလိုက်။အဲလိုလေးချက်ကိုဒီမှာခတ်ဆက်တွက်ကလေးထည့်ပြီးရှုနေတော့စိတ်တော့ထွက်ပြေးရလားဒါပေမဲ့လူကတော့မောလာလူကဘာဖြစ်လာလဲမောလာဒီမှာခတ်တဲ့တော့ကလေးဒီပေါ်မှာအာယုံစိုက်လို့လားမစိုက်လို့လားနင်းနေအာနေထဲ့ပြီးရှုနေတဲ့ပုဂ္ဂိုလ်မှာမောလာတယ်အဲ့လိုမောလာတဲ့အခါမှာယောဂီကမောရင်မောရင်ပြန်ပြီးမောလာလေးကိုပြန်မှအဲ့ဒီမောလာလေးဟာတိမ်မွေ့သွားပြီအမောလေးပြေသွားပြီဆိုမှတခါဒီလေးချက်ကိုပြန်ဆိုင်ဖောင်းနေပိန်နေထိုင်နေထိနေဖောင်းနေပိန်နေထိုင်နေထိနေဒီလိုတိုးပြီးတော့ရှုမှတ်တဲ့အခါကျတော့ဒီစိတ်ကလေးဟာထွက်ချိန်မရတော့အဲ့မှာစိတ်လေးထွက်ချိန်မရတော့တဲ့အတွက်ကြောင့်မို့ဒီဖောင်းမှုပိန်မှုထိုင်မှုထိမှုပေါ်မှာပဲမစိတ်ကလေးမြင်ဥပမာအားဖြင့်ယောဂီများအိမ်မှာသားပဲဖြစ်စီသမီးပဲဖြစ်စီရှိတယ်။အားနဲ့အချိန်လေးပေါ့မိမိစရတော့ချင်းကိုကအလုပ်သွားမနေ့ဆိုရင်တော့ညနေမှပြန်လာဆိုတော့သားသမီးတွေဘယ်လိုနေကြလဲဆိုတာကိုမသိဘူး။အခုစနေတနေ့နေ့လှုပ်ပိတ်ရကလေးဆိုပြီးတော့ကိုကအိမ်မှာပဲနေလိုက်အိမ်မှာနေလိုက်တဲ့အခါကျတော့မှကလေးတွေကမနေဘူးအိမ်ကို။အပြင်ထွက်ကြ။အဲ့မှာအပြင်ထွက်ကြတာမိပါကသိလာပြီဆိုရင်သာသမီတွေပေါ်မှာစိတ်မချတော့စိတ်မချတော့အပြင်ကိုထွက်စေချင်တယ်လားမထွက်စေချင်ဘူးလားအဲ့လိုမထွက်စေချင်တဲ့မိဘ
ဒီသားသမီးကိုဒီတိုင်းထားမှလာအလုပ်ကလေးပေးရမှလာအလုပ်တစ်ခုပေးရတယ်အိမ်မှာနေရင်းနဲ့ငါသားရေးတာလေးလုပ်ပေးစမ်းမသမီးရေးတာလေးလုပ်ပေးစမ်းမအလုပ်တောင်ဝန်လေးကြီးခိုင်းနေတော့ဒီအလုပ်လေးကြီးမပြီးတော့သူပြန်ဆက်လို့ရသေးရဲ့လားအဲ့လိုထွက်ခွင့်မရအောင်အခုမိမိရဲ့စိတ်ကိုလည်းပဲဖောင်းနေပြင်းနေဆိုရင်ဟာနေတယ်အဲ့ဒီအချိန်ကိုစိတ်ကထွက်ထွက်လာတဲ့အတွက်ကြောင့်မို့အဲ့ဒီကြားထဲမှာထိုင်ချီလေးထည့်ပေးလိုက်တာအလုပ်ကလေးတစ်ခုဒုက္ခထိုင်လိုက်ထည့်လိုက်တဲ့အခါကျတော့စိတ်ကဟာခွင့်မရှိတဲ့အခါကျတော့ထွက်ချင်းရသေးရဲ့လားမရတော့ဘူးအဲ့လိုပဲနောက်ပြီးတော့ဆရာမဆရာမဖြစ်တဲ့ပုဂ္ဂိုလ်ဟာဆရာဖြစ်တဲ့ပုဂ္ဂိုလ်ဟာအကြောင်းသူအကြောင်းသားတွေကိုအများကိုထင်ရတယ်ထင်းတဲ့ကံမှာကလေးဆိုတာကမိုးရွာနေဖို့အပြစ်မှထွက်ဆော့ကျင်တယ်။အဲ့တော့ဆီယမကလည်းပဲရှေ့ကဘုံမှာပဲစာရီရေးနေတဲ့ကလေးတွေတင်ဖို့ပြဖို့ကလေးတွေကဘာမှလဲမကြည့်မိဘူးဆိုရင်ဆွတ်တဲ့ကလေးကအပြစ်မှထွက်ဆော့တာ။အဲ့ဒါမိမိကအပြစ်ကိုလဲကြည့်လိုက်လို့တွေ့ပြီဆိုရင်ပြန်ဝင်နေတဲ့အချိန်ရောပြန်ဝင်လာခဲ့ရ။အဲ့ဒီပြန်ဝင်လာခဲ့တဲ့အချိန်ဒီမှာကိုကဘုံမှာဘောထဲမှာရေးစရာရှိလို့ရေးနေတယ်ကလေးကကိုလက်ပြီဆိုတာနဲ့ပြန်ထွက်တာကိုကတတိယလို့ပြန်ကြည့်လိုက်အပြင်မှာလို့နေဟဲ့ဘာလို့ထွက်တာလဲပြန်ဝင်နေနောက်ကြတော့ဆီယမကတတိထားတယ်ကလေးမထွက်နိုင်အောင်ကလေးမထွက်ပြအောင်တတိလေးထပ်တပ်ပြီးခဏခဏလေကြည့်တော့အဲ့ဒီကလေးထွက်လို့ရသေးလားဘာကြောင့်မထွက်နိုင်တာလဲဆီယမကသူ့ကိုတတိထားလို့လားမထားလို့လားတတိထားပြီးကြည့်နေတဲ့အခါကျတော့ဒီကလေးအပြင်ကိုထွက်ခွင့်ရသေးရဲ့လားခုဒီကနေ့ခွန်ကြီးတို့ယောဂီများရဲ့စိတ်ကိုယောဂီတို့ထွက်နေတယ်ဆိုတာတတိထားလို့လားမထားလို့လားတတိမထားနိုင်လို့စိတ်ကထွက်နေတာအခုပြောနေတဲ့တတိလေးထားပြီးတော့တတိလေးတိုးပြီးတော့ဝိညာဉ်လေးတိုးပြီးရှုမှတ်နေရင်အမှတ်လေးကိုတိုးတိုးမှတ်လာရင်စိတ်ထွက်ခွင့်ရသေးရဲ့လားမရတော့ဘူးနော်ဒါရင်းကမှဒီလေးချက်ရှုမှတ်ခိုင်းနေဒီယောဂီစိတ်ကထွက်တာလားစိတ်ကိုသူစီလို့မြအောင်စိတ်တိတ်ထွက်တာပဲဆိုရင်အဲ့ဒီအခါကျတော့ယောဂီကိုအဖြစ်လေးနေဖြန့်ပေးရပါကိုဖြန့်ပေးရအဖြစ်ကြီးဖြန့်ပေးရအခုယောဂီတွေဒါတွေမမှတ်ဘူးမမှတ်ဘူးတော့ယောဂီဘာမှမသိဘူးအဖြစ်ကြီးဖြန့်ပေးရအဲ့ဒီမှာဖောင်းတယ်ပိန်တယ်ဒါပုံမှန်မှတ်တယ်အဲ့ဒီဖောင်းတာပြီးရင်ပိန်တာလေးအစ်စ်တော်လာတယ်ပိန်တာလေးပေါ်ပြီးရင်ဒီမှာဖောင်းတာလေးတစ်ပေါ်လာတယ်အဲ့ဒီမှာဖောင်းတယ်မှတ်လိုက်တယ်နောက်ကပိန်တာလေးပေါ်လာတော့ပိန်တယ်မှတ်လိုက်တယ်ပိန်တာလေးမှတ်ပြီးညာဘက်ကျန်းတဲ့တင်မာနဲ့အထီးနေရာလေးကိုညာဘက်ကိုစိုက်လိုက်ထိတယ်နောက်တစ်ခါဖောင်းတယ်ပိန်တယ်ဒီဘက်တင်မာနဲ့ကျန်းတဲ့အထီးကိုထိတယ်ဒီခုရှိသွားပြီနော်အထီးနောက်တစ်ခါဖောင်းတယ်ပိန်တယ်ညာခြေတော့နဲ့ကျန်းတယ်အထီကိုထိတယ်နောက်တစ်ခါဖောင်းတယ်ပိန်တယ်ဘယ်ခြေတော့နဲ့ကျန်းတယ်အထီကိုထိတယ်အထီဘယ်နှခုရှိသွားလဲ၄ခုရှိသွားနောက်တစ်ခါဖောင်းတယ်ပိန်တယ်လက်ပွားနှစ်ခုထပ်ထားတဲ့အထီထိတယ်ဘယ်နှခုရှိသွားလဲအဲ့ဒီအထီ၅မျိုး၅မျိုးကိုတဏှာစီတဏှာစီမလွဲအောင်လိုက်ပြီးတော့ရှုအဲ့လိုတဏှာစီမလွဲအောင်လိုက်ပြီးအထီးလေးကိုဖောင်းတယ်ပိန်တယ်ထိတယ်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 အဲ့ဒီအထီးငါးမျိုးလေးကိုလက်ပတ်ပြီးတော့မလွဲအောင်မှတ်ကြည့်သွားရင်စိတ်တွေထွက်လို့ရသေးရဲ့လားမလွဲအောင်အာရုံစိုက်နေရတဲ့အတွက်စိတ်ထွက်ခွင့်မရတော့အဲ့ဒီလိုစိတ်အထွက်များတဲ့ပုဂ္ဂိုလ်များကိုအဲ့ဒီလိုအထီး၅မျိုးကိုဖြန့်ပြီးတော့မှတ်ခံရအထီး၅မျိုးကိုဘယ်လိုရလဲဘယ်လိုလုပ်ရလဲဖြန့်ပြီးမှတ်ခံရဒါကျွမ်းကျင်တဲ့ကမ္မထန်ဆရာကြီးသင်ပေးနေတာကိုယောဂီရဲ့အနေအထားကိုကြည့်ပြီးတော့သင်ပေးတာဒါပေမဲ့တချို့ယောဂီတွေကပြောနေကြတယ်လွယ်လွယ်လေးပြောကြတယ်တပည့်တော်ဘောင်းနဲ့ပင်နဲ့ထိုင်နေကြည့်တယ်မှတ်ပါတယ်ဆရာတကယ်တော့ဘောင်းနဲ့ပင်နဲ့ထိုင်နေကြည့်တယ်မှတ်ပါတယ်ဆရာဒီအထိုင်အကြည့်တက်မှတ်ဖို့ဆိုတာလွယ်ရလားအခုယောဂီတို့ကိုယ်တိုင်အလေးချင်းလုပ်ကြည့်ပါ၄နာရီဆက်ကြမှတ်တာလေလူကမောလာ
မောလာရင်မောလာလေးကိုပြန်ရှုပြီးတော့မှတခါပြန်ပြီးအဲ့ဒီထိုင်တိထည့်ရတယ်။ဒါကိုအမြဲဆွဲယူတပြီးတော့ဘောင်းမဲ့ပင်နဲ့ထိုင်နေကြည့်တယ်မှတ်ပါတယ်။ဘောင်းမဲ့ပင်နဲ့ထိုင်နေကြည့်တယ်မှတ်ပါတယ်ဆိုတာသူ့ဟာသူနှုတ်ကျိုးပြီးတော့ပြောနေတာ။တကယ်တမ်းကျသူထိုင်တိကိုမှတ်ကိုမမှတ်နိုင်ဘူး။တကယ်လို့မှတ်တယ်ဆိုရင်လည်းနမောတ္တအလွတ်ရတယ်လို့ဆိုနေတာသူထိုင်ရင်လည်းထိုင်အားယူသူမမိဘူး။ဖြစ်ရင်ဖြစ်အားယူသူမမိဘူး။သူကနမောတ္တအလွတ်ဆိုနေတာဒါဘုရားကတော့လားနမောတ္တဆိုတာပါကြတော့တာ။ဘုရားကြတော့တာကျွန်တော်တို့ဗာဒိဗေမမသိဘူးကျွန်တော်တို့ဆိုတာဆိုနေတာ။အဲ့ဒီလိုပဲအခုလည်းဒီမှာထိုင်နေကြည့်တယ်ဆိုတာဘာမှလည်းမသိဘူး။အထိုင်ကလည်းသူ့အာယုံမဆိုင်ဘူး။ထိုင်တာဘလို့မူရာဆိုတာသူ့အာယုံမဆိုင်ဘဲနဲ့ထိုင်နေ၊ကျန်နေကြည့်ရောကြည့်တယ်။အဲ့ဒီအချိန်ရလည်းအာယုံမဆိုင်ဘူး။ဖောင်းနေပြီနဲ့ထိုင်နေကြည့်တယ်ပါးစပ်ကအလွတ်ဆိုနေတာ။ဒါမှမဟုတ်အဲ့ဒီယောဂီမျိုးကိုဘုန်းကြီးတို့ကဟောဒီယောဂီကတကယ်လေးလေးနက်နက်မရှုမှတ်တတ်ဘူး။ဒီယောဂီပုံပုံတန်တန်လေးပဲရှုနေတာပဲဆိုတာကိုသဘောပေါက်တယ်ကမ္မဋ္ဌာန်းဆရာအဲ့ဒါကိုပြင်အောင်မနေပြန်ပြီးသူ့ကိုပြန်လှည့်ရအောင်ဖောင်းတာပိန်တာလေးနှစ်ချက်ထဲနဲ့တခြားထိပ်ပြီးမိမိရအောင်ဖောင်းရဲ့ဖောင်းတာလေးကိုဘယ်လိုသိအောင်ရှုခဲ့ပိန်ရဲ့ပိန်တာလေးကိုဘယ်လိုသိအောင်ရှုခဲ့အဲ့လိုတခြားလေးပြင်ပေးရတယ်တခြားလေးရှုကြည့်ဖောင်းမယ်ဆိုရင်ရော့ကျသွားတာလားတင်းလာတာလားတင်းလာတာဒါလေးကိုတခြားမြင်အောင်ရှုပင်လေဆိုရင်ရောတင်းလာတာလားယော့သွားတာလားဒီအဲ့ဒါလေးကိုမြင်အောင်ရှုရှုခိုင်းရတယ်အဲ့ဒါလေးမြင်ပြီဆိုရင်အဲ့ဒီဖောင်းတာလေးရဲ့အစကနေအဆုံးကိုတရားမြင်အောင်ရှုခဲ့ပင်တာလေးရဲ့အစကနေအဆုံးကိုတရားမြင်အောင်ရှုခဲ့တရားလေးရှုခိုင်းနေဆိုတာသူ့ကိုအထူးသတိထားဝိရိယစိုက်ပြီးရှုခိုင်းနေတာဘာကြောင့်ရှုခိုင်းရတာလဲဖို့ဖို့တန်တန်လေးရှုနေလို့ဘာမှမသိဘဲနဲ့အပေါ်ယံလေးဆက်ရှုနေလို့အပေါ်ယံနေ့ဆက်ရှုနေတဲ့ပုဂ္ဂိုလ်ဟာတရားလျှောက်ချိန်ကြတော့လျှောက်เสียရှိရလားမရှိဘူးသူမပါဘဲရှုနေတယ်မှတ်တော့မှတ်နေတာပဲဖောင်းနေပိနေထိုင်တော့ထိုင်နေတာပဲဒါဘာမှလျှောက်เสียမရှိဘူးမရှိတာသိလို့လားမသိလို့လားမသိလို့မရှိတာတေချာရှုရယ်ဆိုတာတေချာသိအောင်ရှုရတာရှုရယ်ဆိုတာဘာဖြစ်အောင်လဲသိအောင်ရှုရတာသိအောင်ရှုရတာရှုတာနဲ့ကြည်တာနဲ့အတူတူပဲရှုတာနဲ့ကြည်တာနဲ့အတူတူပဲတေချာလေးဉာဏ်ရည်စိနဲ့ကြည်ခိုင်းတာဗာဉာဏ်စိနဲ့ကြည်ခိုင်းတာဘောင်းရင်ဘယ်လိုဖောင်းလာတယ်ဆိုတာသိအောင်ဉာဏ်ရည်စိနဲ့ကြည်ပင်းရင်ဘယ်လိုပိန်သွားတယ်ဆိုတာဉာဏ်ရည်စိနဲ့မြင်အောင်ကြည်ဖောင်းတာလေးဘယ်လိုစဖြစ်ပေါ်လာတယ်ဖောင်းတာလေးဘယ်လိုကုန်ဆုံးချုပ်ပျောက်သွားတယ်ပင်ညာလေးဘယ်လိုစဖြစ်ပေါ်လာတယ်ပင်ညာလေးဘယ်လိုကုန်ဆုံးချုပ်ပျောက်သွားတယ်ဒါလေးကိုတေချာလေးတတိထားပြီးတော့ဝိညာဉ်ဆိုင်ပြီးတော့ချုပ်ရှုကြည့်နေတဲ့ပုံကိုကြတော့အစဖြစ်ပေါ်လာတာလည်းသိတယ်အဆုံးပြောက်သွားတာရောမသိဘူးလားဒီအဲ့ဒီအသိလေးတွေဖြစ်လာအောင်အစဖြစ်ပေါ်လာတာကဖြစ်တာပဲလေအဆုံးပြောက်သွားတယ်ဆိုတာပြက်တာပဲလေဒါပဲအဲ့ဒီသဘောကိုမြင်အောင်ရှုခိုင်းနေတာပဲတန်းဖို့ဒီတေချာချာယောဂီပုဂ္ဂိုလ်ဟာထိုင်ပြီးရှုရဲ့အခါမှာဒီကျေးဇူးတော်ရှင်မကြီးကျတော်ဘုရားကြီးကဝါရုတ်တက်ကိုဝမ်းပိုင်းနဲ့ချက်တိုင်ကနေပေါင်းပြီးတော့ဖန်ရှူနေတာအဲ့ဒါလေးရှုလို့ဒါတကူလေးရှုရမှာလားဆိုတော့တချမ်းအာယုံပေါ်လာရင်ရောမရှုရဘူးလားအပန်းအာယုံလေးကြားလာရင်ရောကြားတဲ့အပန်းအာယုံစီညံလေးလှည့်ပြီးတော့ကြားရင်ကြားတယ်မရှုရဘူးလားအဲ့ဒီအပန်းအာယုံမထင်ရှားတော့ဘူးဆိုတော့ဘယ်ကိုပြန်ရှုမလဲပေါင်းနေပိနေစိတ်ရင်းကတကယ်လို့အိမ်ကိုတတိယလာရင်ဘာကိုရှုမလဲတတိယရယ်တတိယဒီစိတ်လေးခန္ဓာပြန်ရောက်လာရင်ဘာကိုရှုမလဲပင်းမှုအိမ်လေးထဲမှာပင်းမှုကောင်လေးကဘေးမှာနေတာလားအလဲမှာနေတာလားအစာကအောက်မှာတွေ့တယ်ဆိုရင်သူဟာအပေါ်တက်စားတာလားအောက်ထင်းစားတာလားကဲစားပြီးရင်အောက်မှာပဲနေတာလားဘယ်မှာသွားနေလဲအလဲမှာပဲပြန်နေတယ်အပေါ်မှာအစာတွေ့တယ်ဆိုရင်အပေါ်မှာသွားစားတယ်စားပြီးရင်ဘယ်မှာပြန်နေလဲဒီယောဂီပုဂ္ဂိုလ်ကလည်းအတန်လေးအာယုံကြားရင်ကြားတဲ့အတန်အာယုံနားစီကိုသွားရှုလိုက်။အဲ့ဒီအတန်အာယုံမရှိတော့ဘူးဆိုရင်ဘယ်ကိုပြန်လာမလဲ။ပေါင်းနေ၊ပိန်နေပြန်လာ။စိတ်လေးကအိမ်ကိုတတိယလိုက်တယ်ဆိုတော့တတိယတဲ့စိတ်လေးကိုမရှုရဘူးလား။ရှုပြီးပြီဆိုရင်ဒီစိတ်လေးဘယ်မှာပြန်လာမလဲ။ပေါင်းနေ၊ပိန်နေအဲ့ဒီပင်တိုင်းမိမိရဲ့ကမ္မထာအာယုံကြီးကိုပြန်ပြန်ပြီးတော့ရှုသွား။အဲ့လိုယောဂီပုဂ္ဂိုလ်ကစောစောနေနေရှုသွားတယ်။အောက်ပိုင်းကဝေဒနာလေးတွေပေါ်လာတယ်ဝေဒနာလေးကိုသွားရှုတယ်။အဲ့ဒီဝေဒနာလေးမထင်ရှားတော့ဘူးဆိုရင်လည်းမိမိပြင်တဲ့ကမ္မထာလေးကိုပြန်ပြန်ရှုရတယ်။အ
သို့တော့စပြီးတော့အာထုစာပုဂ္ဂိုလ်မှာဝေဒနာပေါ်တဲ့အခါမှာတပြီးတော့ဝေဒနာလေးပေါ်တဲ့ဆရာပေါ်လာမှတ်လိုက်တဲ့ကြောက်သွားတယ်ခုဘက်ကဗာသမာတိမှလည်းမရှိသေးဘူးဝေဒနာရဲ့သဘောတဘာဝလည်းဘာမှမသိသေးဘဲနဲ့ဘယ်လိုမှမကြောက်နိုင်သေးဘူးဝေဒနာရှုလေတိုးနေတယ်စပြီးအာထုစာပုဂ္ဂိုလ်မှာတော့တမာရီအာမကောင်းသေးတဲ့အတွက်ရှုလေပါဖြစ်လေနဲ့တိုးလေပဲဝေဒနာလေးကရှုလေတိုးလေရှုလေတိုးလေရှုလေတိုးလေတစ်ချက်ချင်းတစ်ချက်ချင်းဝေဒနာတိုးတူတိုးတူလာတယ်အဲ့ဒါလေးကိုယောဂီပုဂ္ဂိုလ်တရားနည်းစွဲကောင်းကောင်းနဲ့တရားရှုနေဘယ်လောက်ထိအောင်တိုးလာမလဲရှုနေရတိခဏနိုင်နေများတိခဏပြီးရှုရတယ်အဲ့လိုတိခဏရှုတော့ဝေဒနာရဲ့ရော့မသွားလေနဲ့တိုးတူတိုးတူလာတာရှုမှတ်တိုင်းရှုမှတ်တိုင်းဝေဒနာတိုးနေတာလေမသိရဘူးလားအဲ့ဒါသိနေတာကညံမဲနေသိနေတာပါလေညံမဲအဲ့လိုယောဂီပုဂ္ဂိုလ်ကထိုင်ရှုမှတ်တဲ့အခါမှာအဲ့လိုပေါ်ရံအာယုံလေးတွေရှုရတာခန္ဓာမှာဒါကြောင့်မို့ကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးကပေါ်တိုင်းမပြရှုမှတ်နေလျင်တဲ့ရှုနံနှမျိုးကြောင်းကျိုးသိမြင်ပေါ်ရံအာယုံကိုရှုကြည့်ရှုတဲ့အာယုံတိုင်းဟာဗာနဲ့ပါပဲတွေ့ရတယ်ရုပ်နဲ့နာမည်တွေ့ရတယ်။အဲဒီရုပ်တရားနဲ့တရားတွေကိုတရားရှုကြည့်မပေါ်ပဲနဲ့ရှုရတာလားပေါ်လို့ရှုရတာလား။ဒီအဲ့ညာလေးဖြစ်ပေါ်လာတာကအကြောင်းပဲ။ရှုလိုက်တာလေးကအကျိုးပဲ။ဒီမှာတို့ကတို့အကြောင်းနဲ့အကျိုးပဲ။အဲ့လိုပေါ်တိုင်းမပြရှုမှတ်နေရင်ရုပ်နဲ့နှမျိုးကြောင်းကျိုးသိမြင်ဆက်ရှုသွားရင်မမြင်ဆင်းရဲဉာဏ်တွေပေါ်လာ ဆက်ပြီးရှုမှတ်သွားလို့ရှိရင်အဲ့ဒီပေါ်လာတဲ့များအာယုံလေးတွေမြဲတာတွေ့ရမလားမမြဲတာတွေ့ရမလားအဲ့ဒီမှာထိုင်ပြီးရှုမှတ်လို့ဘောင်းနာပင်နာလေးရှုလည်းပဲမမြဲတဲ့သဘောတွေ့ရတယ်။တခါနဲ့စိတ်လေးထွက်သွားလို့ထွက်စိတ်လေးရှုလိုက်လည်းမမြဲတာလေးတွေ့ရတယ်။နားကအတန်အာယုံလေးကြားလို့ကြားနေကြားနေရှုလိုက်တဲ့ဒီတန်အာယုံလေးမမြဲတာတွေ့ရတယ်။အုတ်ပိုင်းဝေဒနာလေးတွေပေါ်လာတယ်ပေါ်လာတဲ့ဝေဒနာလေးတွေရှုနေတယ်ရှုတဲ့ဝေဒနာလေးတွေကလည်းဟောင်းပြောက်သွားလိုက်အစ်စ်ဖြစ်ပေါ်လာလိုက်ဟောင်းပြောက်သွားလိုက်အစ်စ်ဖြစ်ပေါ်လာလိုက်မြဲတာလားမမြဲတာလားအေးအဲ့ဒီမမြဲတာလေးတွေကိုတွေ့ရအဲ့ဒီမမြဲတာကိုတွေ့ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဆင်းရဲတယ်ဒုက္ခနဲ့အဆိုးမရတဲ့အနတ္တတွေ့တော့တာပဲဒါဆိုရင်အေပိတုတီတုလက္ခဏေတုတဲ့ဒီသုံးပါးသောလက္ခဏာတို့တွင်သုံးပါးသောလက္ခဏာဆိုတာအာနိစ္စဒုက္ခအနတ္တအဲ့ဒီသုံးပါးသောတိပုလက္ခဏေတို့သုံးပါးသောလက္ခဏာတို့တွင်ဧကတမိန်နဲ့တစ်ခုကိုတဲ့ဒိဋ္ဌိရှုမှတ်နေရင်နဲ့မြင်အပ်ပြီးလတ်တော်ဣတရဒွါယအခြားလက္ခဏာနှစ်ခုကိုလည်းပဲဒိဋ္ဌမေဝဟောသည်တဲ့မြင်အပ်ပြီးပြီသားလျင်သည်လက္ခဏာတစ်ခုကိုမြင်ပြီးပြီဆိုရင်နောက်တာဒုက္ခနဲ့အနတ္တမြင်ဖို့ရခက်ခဲသလားလွယ်ကူသလားတစ်ခုတော့ဒါကြောင့်ဘုန်းကြီးတို့ယောဂီများကကြိုးစားပြီးရှုရမှာကအနိစ္စလက္ခဏာထင်အောင်ရှုရမှာ။ဒါလက္ခဏာလေအနိစ္စလက္ခဏာဆိုတာမြဲတာလားမမြဲတာလား။အေးမမြဲတဲ့သဘောကိုမြင်အောင်ရှုရတယ်။အဲ့ဒီမမြဲတဲ့သဘောကိုမြင်အောင်ရှုပြီးဆိုရင်မမြဲတာကိုသိပြီးဆိုရင်ရဟနိစ္စတန်ဒုက္ခံ။အဲ့ဒီမမြဲတဲ့တရားဟာဒုက္ခဆင်းရဲပဲ။ဘုန်းကြီးတို့ယောဂီများဖြစ်ပြနေတဲ့အာကြီးကိုမမြဲတာကြီးတရားမြင်နေရပြီဆိုရင်ဒီခန္ဓာကိုယ်ကြီးကိုမင်းကြီးကအာကိုးနေတယ်ဆိုတာမြဲတယ်ထင်လို့အာကိုးနေတာအဲ့ဒီမမြဲတဲ့ဖြစ်ပြကြီးတာတရားမြင်ကြည့်ပါလားဒီခန္ဓာကိုယ်ကြီးမှာတော့ဒုက္ခတုံးကြီးရနေပြီဘာမှအာမကိုးလောက်တဲ့ခန္ဓာကိုယ်ကြီးပဲဆိုတာကိုသဘောပေါက်ပြီးတော့ဆင်းရဲတာတွေထင်ရှားလာအဲ့ဒီဆင်းရဲကိုကိုယ်အလိုရှိသလားမရှိဘူးလားရုံနဲ့ရနေတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းရှောင်းလို့တင်းလို့ရပါမလားအေးကိုယ်လိုတိုင်းမဖြစ်တဲ့သဘောကိုအတ္တခေါ်မလားအနတ္တခေါ်မလားပြီးတော့ဒီအနိစ္စဆိုတဲ့မမြဲတဲ့သဘောကိုကောင်းကောင်းဉာဏ်သက်ဝင်လာတာနဲ့တပြိုင်နက်တည်းဘုရားကဒုက္ခအနတ္တဆိုတဲ့ဒုက္ခလက္ခဏာအနတ္တလက္ခဏာတွေအားလုံးထင်လာတယ်အဲ့ဒီဉာဏ်လေးတွေအားလုံးပေါ်လာတယ်အနိစ္စနုပတ္တနာဉာဏ်ဒုက္ခနုပတ္တနာဉာဏ်အနတ္တနုပတ္တနာဉာဏ်ဒီဉာဏ်နဲ့အာလုံးပြည့်စုံပြီဆိုရင်ကတော့နောက်ဆုံးဖြစ်မှုပြမှုတွေပြတ်ဆဲသွားတဲ့အငြိမ့်တဲ့နိဗ္ဗာန်ထိအောင်ကိုယ်တိုင်မျက်မှောင်မတွေ့နိုင်ဘူးလား။ထိုင်ပြီးတော့ရှုရင်းနဲ့ဘယ်လိုရှုရင်းနဲ့လဲ
ထိုင်ပြီးတော့ရှူရင်းနေဆိုတော့ထိုင်ရှူနေရင်ကပေါ်လာတဲ့အာယုန်လေးတွေကိုရှူရတာပေါ်လာရှူရတာလားပေါ်လာရှူရတာဘောင်းနာပင်နာလေးကိုရှူနေတယ်ဆိုတာဘောင်းနာပင်နာမပေါ်ပဲရှူတာလားပေါ်လို့ရှူတာဒါနဲ့လို့ဘောင်းနာပင်နာလေးရှူနေရင်နားမှာအတန်းကြားလာတယ်ဆိုတော့ကြားတယ်လို့မရှူရဘူးလားအဲ့ဒီအတန်းကိုကိုကြားရလို့လားမကြားရလို့လားပေါ်လို့လားမပေါ်လို့ပေါ်လာလို့ရှူရတာ ဟုတ်တယ်လေအဲ့လိုရှုနေရင်ကမိမိစိတ်ကလေးကအင်္ဂုတ္တရိယတဲ့အလုပ်ကိုတရိယတယ်အဲ့ဒီတရိယတဲ့စိတ်ကရောမဖြစ်ပေါ်ဘူးလားအဲ့လိုဖြစ်ပေါ်လာရင်ရှုရမလားမရှုရဘူးလားဒါလေးရှုရမှာဒီလိုမဟုတ်ခန္ဓာကိုယ်ကမိမိအောက်ပိုင်းကလက်ပိုင်းကထက်ပိုင်းကဝေဒနာလေးတွေရောမလာဘူးလားနာရမေးပေါ်ရင်ဘယ်လိုရှုမလဲကျင်နာလေးပေါ်ရင်ဘယ်လိုရှုမလဲမြောင်းနာလေးပေါ်ရင်ဘယ်လိုရှုမလဲ ကတ္တတာလေးပဲရှုမယ်။ခဲအဲ့လိုရှုနေရဆိုတာမပေါ်ပဲရှုတာလားပေါ်လို့ရှုတာလား။ဒါကြောင့်မို့ဒီမှာတခဲဆိုရင်တခတရားမှာဘုန်းကြီးတို့ဒီမှာတရားအထုတ်ရင်းကနေပြီးတော့အင်္ဂါလူတွေတရိယာပြီးတော့အင်္ဂါလူတွေကိုတခါလေကိုမျက်စိအောင်မှာရောက်နေတယ်လို့ပဲအာယုန်လေးမပေါ်ဘူးလား။ပေါ်လာတဲ့အာယုန်လေးတွေရောမရှုရဘူးလား။ငြင်းငြင်းနေလို့ပဲရှုရတာ။ဒါကြောင့်မို့ကြီးတို့ရှင်မာဇီဆရာတော်ဘုရားကပေါ်တိ
ာတာလေးပဲရှိလိုက်အဲဒီကြားတဲ့အသံဘုန်းကြီးတို့ယောဂီများဟိုကဒီမှာအသံလေးကလေးဗာလေးလေးဆိုတော့အသံလေးကလေးရုပ်ပဲနားကြည့်လေးကလေးရုပ်ပဲကြားသိမှုလေးကသာနံကြားသိမှုလေးကပါလေဒီကြားတဲ့လေးမှာရှိတဲ့ခံမှာအဲဒီနံနဲ့ရုပ်ကိုပိုင်းခြားပြီးတော့မသိရဘူးလားအဲ့လိုသိတာအမှန်သိလားအမှားသိလားဒီတရားကိုပေါ်တိုင်းမပြတ်ရှုမှတ်နေနေရုံဏနှမျိုးကြောင်းကျိုးသိနေသူ့အကြောင်းနဲ့သူ့အကျိုးကြီးတယ်ပဲအကြောင်းမပေါ်ဘဲနဲ့အကျိုးဆိုတာမဖြစ်ခင်ဒီဖောင်းနာပိညာလေးကိုကိုယောဂီတို့ရှုနေတယ်ရှိပေါ့ဝင်နေလေးမရှိဘဲနဲ့တော့ဖောင်းဝလေးပေါ်ပါမလားဝင်နေလေးကပါလေလေအကြောင်းဖောင်းနာလေးကပါလေကဲဖောင်းနာလေးမပေါ်ဘဲနဲ့ဖောင်းတယ်လို့ရောမရှုမှတ်ဘူးလားရှုမှတ်လို့ရပါမလားမရဘူးဖောင်းတာလေးပေါ်မှရှုမှတ်လို့ရအဲ့တော့ဖောင်းတာလေးကအကြောင်းဖောင်းတယ်လို့ရှုမှတ်တာလေးကကဲသူ့အကြောင်းနဲ့သူအကျိုးကြီးတယ်ပဲအတန်နဲ့ဒီတိုင်းအဆင်းနဲ့ဒီတိုင်းသူ့အကြောင်းနဲ့သူအကျိုးပဲသူမပေါ်ဘဲနဲ့တော့ကိုကရှုလို့ရပါမလားဖြစ်ပေါ်လာတာလေးကအကြောင်းရှုမှတ်တာလေးကအကျိုးပဲအကြောင်းနဲ့အကျိုးပဲဒါကြောင့်ရုပ်နဲ့နှမျိုးနဲ့အကြောင်းအကျိုးတွေဒါတွေကိုယောဂီပုဂ္ဂိုလ်ကชุบมันนี่เนี่ยตีลาพี่ส่วนแต่อมันติขอดาล่ะอมันติขอดาล่ะเอ๊ะอมันติขอดาคุณพี่รู้อยู่เนี่ยสู้จิไล่อ่ะปอไดมัดปะชุบมันนี่เลยปอไดมัดปะชุบมันนี่ยุ่งมันน่ะ2โจจ้องจู้ติเนี่ยยุ่งมันน่ะ2โจจ้องจู้ติเนี่ยมะเมษิเยญันเดปอล้วนอนัตตาตียนิพพานเวอนัตตาตียนิพพานเวโพไรมัจจาชุบมั่นณีเลยโพไรมัจจาชุบมั่นณีเลยยุคนั้น2โจจ้องจู้ติเมยุคนั้น2โจจ้องจู้ติเมมะเมษิเยญาณเดปอล้วนอนัตตาตียนิพพานเวตียนิพพานเวสุจิตมาပေါ်တယ်များအာယုံလေးရှုနေတယ်ထိုင်ရင်းနဲ့ဖောင်းနာပင်နာလေးပေါ်တော့ဖောင်းနာပင်နာလေးရှုတယ်ပူရာအေးရာလေးတွေပေါ်တော့လည်းပူရာအေးရာလေးတွေမရှုပါဘူးလားလှုပ်တာရွာတာလေးတွေပေါ်တော့လည်းလှုပ်တာရွာတာလေးတွေမရှုပါဘူးလား
အဲ့လိုရှုနေတဲ့အခါမှာတရားရှုကြည့်လေဆုံးဆုံးကပြောတဲ့အတိုင်းပဲရှုနေတာသူ့ဟာသူကျင်းသဘောလေးနဲ့ပြီးသဘောလေးမာသဘောလေးနဲ့ပြီးတာလေရှုသဘောလေးနဲ့ပြီးတာလေကျင်းသဘောလေးနဲ့ပြီးတာလေပူသဘောလေးနဲ့ပြီးတာလေဤသဘောလေးနဲ့ပြီးတာလေပူတာလေးကယုတ်ပြီးတာလေးကနာဤတာလေးကယုတ်ပြီးတာလေးကနာကျင်းတာလေးကယုတ်ပြီးတာလေးကနာနှစ်ခုဒါလေးတွေလည်းမပေါ်ဘင်းနဲ့ရှုလို့ရပါမလားတို့အလိုပေါ်လာတာလေးကအကြောင်းရှုတာလေးကပါလေအဲဒီပေါ်မှုပြောင်းမှုအဲဒီပေါ်အကြောင်းအကျိုးလေးတွေကရောတရားကြည့်ရှုနေတဲ့အခါမှာဒီဘောင်းနာလေးကဘောင်းနာလေးပေါ်လာလို့ဘောင်းနေလို့ရှုလိုက်တယ်ရှုပြီးတာနဲ့အဲဒီဘောင်းမှုလေးရှိသေးရလားပါဖြစ်သွားပြီလေဖြောက်သွားပြီနောက်တစ်ခါပိန်နာလေးအတက်မပေါ်ဘူးလားအဲဒီပိန်နာလေးပေါ်လာတော့ယောဂီရဲ့ရှုစိတ်လေးကရောပိန်နေလို့မရှုဘူးလားရှုလိုက်တဲ့အခါကျတော့ပိန်နာလေးရှိသေးရလားမြဲတာလားမမြဲတာလားဒီအဲ့ဒီမမြဲတာလေးကိုတရားမြင်အောင်ရှုရတာတဖောင်းနာပင်နာလေးရှုရင်းကိုမမြဲတာလေးတွေ့ရင်အတန်ကြားတာလေးရှုလေဒီလိုမမြဲတာလေးသိရအစင်းအာရုံလေးမြင်လိုက်တဲ့ခါမှလည်းဒီလိုမမြဲတာလေးသိရနင်းတာကိုလက်ပေါ်မှာလှုပ်တက်ရွာတာလေးရှုလိုက်ရင်လည်းဒီလိုမမြဲတဲ့သဘောလေးသိရပူရာအေးတာလေးတွေပေါ်ရင်လည်းအဲ့ဒီပူရာအေးတာလေးရဲ့မမြဲပုံလေးကိုသိသွားရမယ်အဲ့ဒီလိုယောဂီပုဂ္ဂိုလ်ကဒီမမြဲတာလေးတွေကိုမြင်တယ်မြတ်ကြားတယ်မြတ်နားတယ်မြတ်စားတယ်မြတ်တွေ့တယ်မြတ်သိကူးတယ်မြတ်ပေါ်လာတယ်မြတ်အာရုံတိုင်းကိုကိုရှုတယ်ရှုတယ်ရှုတယ်ဘာတစ်ခုမှမမြဲဘူးဆိုတာကိုသိပြီဆိုရင်ဒီဖြစ်မှုပြက်မှုတွေရဲ့အများအားနှိမ့်စင်လို့ဆင်းရဲတဲ့ဒုက္ခဆိုတော့ကပြောတယ်ဒီအာမခိုးလောက်တဲ့ဒုက္ခကြီးဘာမှမခိုင်မြဲတဲ့ဒုက္ခကြီးအဲ့ဒီဒုက္ခတုံးကြီးကပို့တိုက်ထားရတယ်လို့ဖြစ်လာအဲ့ဒီဒုက္ခတုံးကြီးကိုလည်းမလို့ခြင်းဘူးမလို့ခြင်းပေမဲ့ရုံနိုင်ရနေတဲ့အတွက်ရှောင်လို့တင်းလို့လည်းမရဘူးဆိုတော့အဲ့မှာကိုယ်လိုတိုင်းမဖြစ်လို့သူသဘောတိုင်းသူဖြစ်နေတယ်အစိုးမရတဲ့အနတ္တအဲ့လိုအနိစ္စဒုက္ခအနတ္တတရားတွေညံမှာထင်းလာလို့ဒီညာအားတွေအစစ်စစ်ရင့်ကျက်ပြည့်စုံပြီဆိုရင်ဘုရားတို့အနတ္တညံနေပေါက်မြောက်သွားပြီဆိုရင်နိဗ္ဗာန်တည်းအောင်မျက်မှောက်မတွေ့နိုင်ပြီဘူးလားနိဗ္ဗာန်တည်းအောင်မျက်မှောက်ပြုသွားနိုင်တယ်ဒါကြောင့်မို့ထိုင်ပြီးတော့ရှုရင်းနဲ့တရားသဘောလေးတွေဖြစ်ဖြစ်ညံလေးတွေမပေါ်နိုင်ဘူးလားဒီဉာဏ်လေးတွေပြည့်စုံသွားတဲ့ပုဂ္ဂိုလ်ဟာအပင်လွတ်နိုင်လောက်တဲ့အရိယာမဉ္ဇဏ်တွေရောမရနိုင်ဘူးလားလုံးဝစင်အလုံးချုပ်ငြိမ်းနိုင်တယ်စင်အလုံးတွေချုပ်ပြောက်သွားနိုင်တဲ့ဝိမု ക്തി ဒုက္ခဆိုတဲ့လွတ်မြောက်မှုချမ်းသာရောမရနိုင်ဘူးလားရနိုင်ပါလေအဲ့လိုထိုင်ပြီးရှုမှတ်ရင်းနဲ့တခါနဲ့တထိုင်ရဲ့အတွင်းထဲနဲ့ပဲတရားတွေအလုံးပြည့်စုံသွားတဲ့တာရကလေးရှိပါလေဘုရားမြတ်စွာဘုရားလက်ထက်တော်ခက္ကန္နာတုံးကတကြွေဇနီးမောင်နှံမှာသူတို့သာဥယရဏလေးဖွားအဲ့ဒီဇနီးမောင်နှံကရှင်သာရိပုတ္တရာမထေရကြီးရဲ့တပည့်တကာလေးဖြစ်ပါအဲ့ဒီမှာရှင်သာရိပုတ္တရာရဲ့တပည့်တကာလေးဖြစ်တဲ့ခက္ကန္နာကြတော့ရှင်သာရိပုတ္တရာမထေရတုံးကြီးကြွလာတဲ့အခါသာလေးရင်ဝင်ပိုက်ပြီးတော့ရှင်ဘုရားရဲ့တပည့်လေးကိုကြည့်ပါဦးသူတို့တန်းလေးကိုလေရှင်သာရိပုတ္တရာမထေရတုညာကြီးရဲ့တပည့်အဖြစ်နဲ့အဲဒီမှာရှေ့ကိုသွားပြီးတော့တခါနဲ့ကြကြတယ်အဲလိုကြတဲ့အခါကလည်းမှာကလေးလေးကအဲဒီမှာသူ့လက်ကလေးပေါ်လေလက်ကလေးကဟိုမှာကိုယ်ယူကံရဟိုဆွဲကြည့်ဆွဲပေါ်ကလေးလေးကြီးချစ်ပေါ်လက်သားရွယ်လေးကြီးချစ်ပေါ်အဲဒီမှာကလေးလေးကဟိုမှာသူ့အောက်ကခင်းတာတဲ့ကပလာပေါ့ချမ်းသာတဲ့ပုဂ္ဂိုလ်ဆိုတော့လေတသိန်းထိုက်တန်တဲ့ကပလာလေးနဲ့အဲ့ဒီကဗလာအခင်းလေးကိုကလေးလေးကလက်ကလေးနဲ့ဆွဲတယ်။အဲ့လိုလက်ကလေးနဲ့ဆွဲဆွဲယူရဲခါကလာကြတော့မိဘနှစ်ပါးကသရတရားလေးရှိပြီးသားမဟုတ်ဘူးလေ။အရှင်ဘုရားအရှင်ဘုရားရဲ့တပည့်လေးကအရှင်ဘုရားကိုသူ့ရဲ့အခင်းကဗလာကိုလှူခြင်းလို့ပါတယ်ဗျာ။အရှင်ဘုရားထိုင်ခြင်းအဖြစ်နဲ့အတုခံတော်မူပါ။ဒီစံသရတရားရှိတဲ့ပုဂ္ဂိုလ်များကြောင့်တန်ဖိုးများစွာထိုက်တန်တဲ့ကဗလာအခင်းလေးကိုသားလေးကလူကျင်တဲ့စိတ်ဆန္ဒဖြစ်ပေါ်နေပါလေဆိုတာကိုဘာမှမပြောဘဲနဲ့သားလေးလက်ကလေးနဲ့ဆွဲပြီးချိတ်ဆွဲနေတာလေးကိုမြင်တာနဲ့ပဲသားလေးလူကျင်တဲ့ဆန္ဒဖြစ်ပေါ်နေပါလေအဲ့ဒါလေးကိုသားလေးကိုငင့်မြပြီးတော့အလူခံတော်မူပါဗျာဆိုလူတန်းလိုက်တယ်ဒီသားလေးခုနှစ်နှစ်သားအရွယ်ရောက်လာတဲ့အခါကျတော့ရှင်သာရိပုတ္တရာမထေရတုံးကြီးအမှုပြုပြီးတော့မြတ်စွာဘုရားထံမှာသွားပြီးတော့ရှင်သာမဏေပြုပေးတယ်ဘာပြုပေးကြလဲဘုရားဗန္နာဝင်ဖြစ်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာတာယရဏလေးမွေးဖွားပြီးပြီဆိုတဲ့ကအွယ်ရောက်လာရင်သင်္ကန်းနိုင်တဲ့အချိန်ရောက်ရင်သ
တင်ရရှိပေမယ်အရှင်သာမဏေပြုပေးမယ်အရှင်ပြုပေးမယ်ဆိုတဲ့စိတ်ကရှိပြီးသားအဲဒီမှာခုနှစ်နှစ်သားရွယ်မှာရှင်သာရိပုတ္တရာမထေရ်သူမြတ်ထံမှာတောင်းပြီးတော့ရှင်ပြုရှင်ပြုဝဲခြင်းမှာလည်းပဲခုနှစ်ရက်တိုင်တိုင်ဘုရားမှုရှိတဲ့တန်ဃာတော်များကိုခုနှစ်ရက်တိုင်တိုင်ဆွန့်ဆက်ကလှူဒါန်းနေအဲဒီမှာခုနှစ်ရက်တိုင်တိုင်သာသီလည်းပဲသာသနာတော်မှာမြင့်တွေ့နေရတော့တာမီးလည်းပဲထားပြီးတော့မသွားခြင်းမသွားခြင်းတော့မိဘများအကြောင်းမှာပဲနေပြီးတော့ခုနှစ်ရက်တိုင်တိုင်ဘုရားမှုရှိတဲ့တန်ဃာတော်တွေဆောင်းမြာဆက်ကလူတန်းတာခေါင်းကြီးဒီလိုတရားလေးနဲ့ပတ်သက်ပြီးတော့ဒီဝိတုကြောင့်ဒီပဏိတတာမီးရဲ့အကြောင်းလေးကိုပြောတာလေးနဲ့ပတ်သက်ပြီးတော့ခေါင်းကြီးရဲ့တမကိုရင်တာမီးလေးဝတ်ပြီးတော့ဧတနာပြီးတော့ဆယ်ရက်လောက်နေသွားတဲ့ကလေးတယောက်ကအဲ့ဒီအချိန်လေးကသူစိတ်ထဲမှာဒီပဏိတသာမဏေငယ်လေးရဲ့ရှင်ပြူပွဲမှာခုနှစ်ရက်တိုင်တိုင်ဘုရားမှုရှိတဲ့တန်ဃာတော်တွေဆုံးကတ်တယ်ဆိုတာကိုသူသိအားကြပါသူသိအားကြတဲ့အခါကျတော့သူတနည်းဆုံးကတ်နိုင်တဲ့အချိန်မျိုးရှိရင်ငါဆယ်ရက်လုံးလုံးဆုံးကတ်မယ်ဘယ်နည်းဆွမ်းကံမှာဆင်းရဲဆွမ်းကံမှာသူစိတ်ထဲမှာသူစိတ်ထဲမှာဖြစ်တာဒါကွင်းသာမဏေဘဝလေးအဲဒီမှာကွင်းသာမဏေဘဝလေးနောက်ပြီးတော့ဘုန်းကြီးတို့ဆွမ်းစားဘုန်းကြီးဆွမ်းစားရဲ့နောက်ကအလှရှင်ရဲ့စရံလေးအမြဲတမ်းချုပ်ချိတ်ထားတာတွေ့ပါလိမ့်မယ်ယောဂီဆွမ်းစားရောင်းအတက်မှာအလှရှင်ရဲ့နာမည်လေးတွေကိုရေးရထားတာတွေ့ပါလိမ့်မယ်ဒီနေ့အာယုဇွမ်းလူရှင်ဘယ်သူနေဇွမ်းလူရှင်ဘယ်သူအာယုဇွမ်းနေဇွမ်းလူတကဘယ်သူဆိုတာနာမည်လေးရေးရထားတယ်နောက်ကလည်းပဲဘုန်းကြီးရဲ့ထိုင်တဲ့နောက်မှာလည်းပဲချိတ်ဆွဲထားတယ်စလုံးလေးအဲဒီမှာဒီကိုရင်ငလေးကတနေ့ကျရင်သူ့နာမည်ဟာတဲ့ဒီဆရာတော်ရဲ့နောက်ကျောဘက်ကဆယ်ရက်တိုင်တိုင်မပြောက်စရံချစ်နေအောင်ငါကြိုးစားမယ်ဗရန်တရားရှိတဲ့ပုဂ္ဂိုလ်ကြတော့နော်ကြည့်လူကျင်တာကလေးလေးသူ့နဲ့တည်းဘာမှမရှိဘူးလူကျင်တဲ့တရားတရားတွေဖြစ်တယ်အဲဒါလူကျင်တဲ့တရားတရားဖြစ်နေတဲ့ပုဂ္ဂိုလ်ဟာဒီတိုင်းပဲစိတ်ကအများအားဥဆောင်နေတာဖြစ်တော့တနည်းသူလှူနိုင်သွားတယ်သူကမိဘများကဒီဘကိုရောက်တဲ့အခါကျတော့ဒီသားလေးကဒီဘပါသွားတယ်ဒီဘပါသွားရင်မိဘများအနေနဲ့အပြည့်စုံကြီးမဟုတ်တဲ့အခါကျတော့သူလည်းအရွယ်လေးရောက်တော့ကြောင်လေးတက်တဲ့အလုပ်လေးလုပ်တယ်အဲ့မှာကြောင်းလက်တဲ့လုံလင်းလုံးတဲ့ခါကြတော့ဒီဆယ်တော်ရဲ့နောက်ကျောဘက်ကနေပြီးတော့အဲ့ဒီအလှရှင်နေရာရဲ့ကကြီးစရန်းကိုသူထိုးနိုင်အောင်ဆယ်ရက်တိတိထိုးနိုင်အောင်ကြိုးစားမယ်ဆိုတဲ့စိတ်ဟာသူ့မှာမျက်ရှိနေတော့အဲ့မှာသူ့ရဲ့အုံဆွဲလေးကိုလျှော့ပြီးတော့အဲ့မှာဆုံးဆယ်ရက်ကနေအောင်တည့်ရထဲမလို့ခြင်းဘူးသူဆယ်ရက်ဒပလိထဲကနေအောင်သူကြိုးစားပြီးတော့သူ့ဟာသူစုဆောင်သူဆောင်လို့ဒီမှာရပြီဆိုတဲ့အခါကျတော့ဒီမှာဖုံးနဲ့ဘုန်းကြီးရိတ်တာယုံကန်းကိုနှက်ဆက်တဲ့ကလေးရ။အဲဒီမှာရိတ်တာယုံကန်းကိုနှက်ဆက်ပြီးတော့တရက်ကိုအခုရောပြီဘယ်လောက်ရှိပါလဲ။ရောပြီဥည်ဘယ်လောက်ရှိလဲမေးပါလေ။အဲရောပြီဥည်ကဒီလိုဝါရင်းချိန်ကကာလကြီးထင်ပါလေအဲ့ဒီကလေးနာကန်။ရောပြီဥည်တရားရောရှိတယ်တရားနဲ့ဘယ်လောက်ရှိတယ်စသည်ပေါ့။အဲ့လို့ဆိုရင်တရက်တရက်ကိုအာယုံစွာနေစွာဘယ်လောက်ကုန်ပါလဲ။စမ်းမေးအယုဇဏိကံကတ်မယ်ဆိုရင်တင်းတင်းနဲ့ကတ်ရင်ဘလောက်ကုန်မယ်တင်းတင်းနဲ့ကတ်ရင်ဘလောက်ကုန်မယ်တင်းတင်းကတ်ရင်ဘလောက်ကုန်မယ်အချိုဝဲမှာဆိုရင်တရားတွေတရားတွေထည့်ရင်ဘလောက်ကုန်မယ်တရားတွေတရားတွေထည့်ရင်ဘလောက်ကုန်မယ်တရားနဲ့စနစ်တကျတက်ပြီးတော့ဝင်လေတယ်အဲ့ဒါတွေကိုတွက်ချက်ပြီးပြပါဆိုတော့အဲ့ဒီမှာတွက်ချက်ပြီးတော့အဲ့ဒီကလေးထံကိုအကြောင်းပြန်အကြောင်းပြန်တော့သူ့ရဲ့ရှိတဲ့ငွေနဲ့သူ့ဟာသူတိုင်းတာမှာပေါ့အဲ့လိုတိုင်းကြပြီးတဲ့ခါကလာကြတော့ဘုန်းကြီးစီကိုအရင်ဖုံးဆက်ပါဖုံးဆက်ပြီးတော့ဆရာတော်ဗျာတဲ့တပည့်တော်ဘသူပါဆိုပြီးတော့သူမိတ်ဆက်ပြီးတော့ဖုံးဆက်ပြီးတော့တပည့်တော်ဆရာတော်ကြောင့်မှတရားထုတ်နေကြတဲ့သံဃာတော်တွေရောယောဂီတွေရောအားလုံးကိုဆယ်ရက်တိုင်တိုင်အာယုံစွာနေစွာတမီးကိုလူတန်းညင်ပါလေဗျာဆယ်ရက်တိုင်တိုင်ဒီလူတန်းတော်ပါရတယ်ဒါပေမဲ့ဘလောက်ကုန်ကြမယ်ဆိုတာဘုန်းကြီးမသိဘူးဂျုံကန်းကိုဆက်တွေ့ပါတပည့်တော်ဆက်တွေ့ပြီဗျာအားလုံးရှင်လေးတွေဆရာတော်ကိုရှောက်ဖို့ပဲကြံပါတော့တယ်ဘယ်ရက်ကဘယ်ရက်ထိတပည့်တော်ဆယ်ရက်တပည့်တော်မှလည်းပဲ
င်းပည့်ရကလေးကဒီလောက်ဒီလောက်ရတယ်အဲ့ဒီချက်ကလေးအတွင်းကိုတပြီတော့ရအောင်လာပါမယ်ဆိုပြီးတော့အဲ့ဒီကလေးကလာတယ်လာပြီးတော့စွမ်းနေဆက်ကလူတန်းနေလူတန်းရင်းနေတယ်တန်ဃာရီရောယောဂီရောတခါလေလက်ထဲမှာပလာကြီးမပအောင်တန်းတို့တန်ဃာရီရောယောဂီရောတခါလေသူတို့လူ့ဘုတန်းမှုပစ္စည်းပစ္စယတွေအကုန်ဝယ်လာညာကြီးပဲဝယ်လာပြီးတော့တန်ဃာရီယောဂီလူတွေရောသောသာပြန်ပြီဆိုရင်လက်ထဲမှာတခါလေထည့်ပြီးထူလိုက်တာ။အဲ့ဒီလိုတရားတရားဖြစ်ပေါ်လာတာ။ဒါဒီပဏိတသာမဏေလေးရဲ့အလှဝဲကိုဘုန်းကြီးအကြောင်းပြုပြီးပြောပြဘူးတာလေးကိုမှတ်ထားပြီးတော့ကလေးကတရားတရားဖြစ်ပြီးတော့သူ့လှုံနိုင်တန်းနိုင်တဲ့အချိန်ကြတော့မာဒီနီယာမှာငါစရန်းကိုဆေးရဲတိုင်တဲ့ငန်းနံမေလေးကကြီးတင်နေရမယ်ဆိုတဲ့စိတ်မျိုး။ဘုန်းကြီးတို့ရောပြီးများရောအဲ့ဒီစိတ်မျိုးလေးများငွေကြတာမသိဘူး။ตารุณีขอยုံเลยจินน่ะมณีจานะเนาะถูกป่ะล่ะงั้นเลยตะนี่ไอ้ปုံมากระจี้เต็นเนี่ยเอามาชูซ้ํามั้ยถ้าเป็นกระจี้เต็นเนี่ยเอามาชูซ้ํามั้ยกระจี้ท้วนเนี่ยเอามาชูซ้ํามั้ยเราก็อารมณ์อ่ะย้อมีตัวจริงนี่ก็ยะนี่สุดาเนี่ยกุตุศีลนี่ชำนาญจะบาดีชำนาญจะบาดีสุดาก็มิตรปวงคันเนี่ยเอามาชูซ้ํามั้ยเราก็ยี้ได้มิตรปวงเนี่ยย่าราหมูเรามิตรปวงคันเอามาชูซ้ํามั้ยสุดิโลชูซ้ําคนดูအခုအဲ့ဒီမှာပဏိတသာဝတိလေးရဲ့အလူ9ရက်တိုင်တိုင်ဆွမ်းမြတ်ဆက်ကလူတန်းနဲ့ဆရာမှုရှိတဲ့တန်ဃာတော်ကြီး9ရက်ပြည့်တဲ့အခါကျတော့မိဘများအလုံးနဲ့ဂိုင်နေဆိုတော့ပြန်တယ်။တန်းလေးနှစ်သက်တဲ့ဟင်းနဲ့ပဲဆက်ကတယ်။သူတန်းလေးကဘာကိုနှစ်သက်တယ်ဆိုတော့ငချင်းသားဟင်းကိုနှစ်သက်တဲ့အတွက်ကြောင့်ငချင်းသားဟင်းနဲ့ဆွမ်း9ရက်တိုင်တိုင်ဆက်ကလူတန်းနဲ့လို့ဆိုပါတယ်။အဲ့ဒီမှာပြန်သွားတဲ့အခါတန်းလေးကသူတန်တနာတော်မှာပျော်နေတဲ့အတွက်ကြောင့်မူနေရမယ်ဆိုတော့ရှင်သာရိပုတ္တရာကိုဒီချမ်းဆက်ပြီးတော့ခါရင်းမိဘများပြန်ရှင်သာရိပုတ္တရာမထေရသူမြတ်ကြီးကတော့ကျင်းကျောင်းဝင်းထဲမှာမနေ့အာယုကျင်းလို့လင်းပြီဆိုတာနဲ့တပြိုင်တည်းတည်းတပြည့်စည်းပြီးကန်ပြီးတော့ခါရင်းကျောင်းဝင်းကြီးတပြည့်စည်းလဲတာဇေတဝန်ကျောင်းတော်ကြီးကျောင်းဝင်းကြီးအခြေကြီးပဲအဲဒီမှာတောက်ရည်ဟူတွေပါတယ်ဆိုရင်လည်းပဲတောက်ရည်ဟူတွေဆေးကြောရည်ဖြစ်တောက်ရည်ခွက်တွေဆေးကြောရည်ဖို့အားလုံးတခါလဲအမိုက်ပြိုက်တွေလှည့်ပြီးပြီးကျုံပြီးပြီးတောင်းရဟူတွေရေဖြစ်ပြီးပြီးဆိုတဲ့ကာကြတော့မှကုရီသွားအဲဒီမှာကုရီထဲမှာရှိတဲ့တန်းတဲ့ရေဟူတွေရေဖြစ်ဆင်းရရှိတာတွေဆေးကျော်အဲဒီလိုကိုတရှင်ရေးပြုလုပ်တာရှင်သာရိပုတ္တရာမထေရသူမြတ်ကြီးဆိုတာသာသနာတော်မှာမြတ်စွာဘုရားပြီးရင်အထင်ရှားဆုံးပုဂ္ဂိုလ်ကြီးပဲအောက်တန်းသာလားအထက်တန်းသာလားဒါကြောင့်မို့ကုတီတီရေဆေးတယ်ပါလို့တယ်တောက်ရဟူတီရေဖြည့်တယ်ရေခွက်တီဆေးတယ်ဆိုတာအောက်တန်းစားတွေလုတ်တန်းလားထက်တန်းစားတွေလုတ်တန်းလားထက်တန်းစားတွေလုတ်တာအောက်တန်းစားတွေကတော့သူ့ဟာသူပဲဂုံဂုံကိုကုန်ကိုထင်းရင်းနေတာသူကတော့မဆေးဘူးသူကထက်တန်းစားကတော့ဆေးတယ်ဘုန်းကြီးဒီမှာမျက်မှောက်ခိတ်ကိုကြည့်နေဒါမြတ်စွာဘုရားလက်ထက်ကရှင်သာရိပုတ္တရာကမြတ်စွာဘုရားရဲ့လက်ရတော်ရံပညာရံမှာမြတ်စွာဘုရားပြီးရင်သူလောက်ပညာတော်တဲ့ပုဂ္ဂိုလ်မရှိဘူးဉာဏ်ကြီးတဲ့ပုဂ္ဂိုလ်မရှိဘူးအဲ့လောက်တော့တာကဲဘုန်းကြီးတို့မြန်မာနိုင်ငံမှာသာသနာတော်မှာထင်ရှားခဲ့တဲ့လေဒီဆရာတော်ဘုရားကြီးဘာဆရာတော်ကြီးလဲလေဒီဆရာတော်ဘုရားကြီးဟာရှင်သာရိပုတ္တရာရဲ့နှလုံးထုံးကိုနှလုံးမူပြီးတော့ကျောင်းတိုက်ကြီးအတွင်းလေဒီတိုက်ကြီးအတွင်းမှာရှိတဲ့အမိုက်တရိုက်တွေအကုန်လုံးဆင်းလက်လက်ချင်းပြီးတော့ကိုယ်တိုင်အမိုက်တွေလက်အမိုက်တွေကျုပ်တောင်းရည်ဟူဆိုရင်လည်းအကုန်လုံးဆေးကြောပြီးတော့ရေဖြစ်တောင်းရည်ခွက်တွေဆေးကြောရေဖြစ်အဲ့ဒီနောက်ပြီးတော့သံဃာအများသုံးတဲ့ကုတီတွေမှာသွားပြီးတော့ကုတီတန်းတဲ့ရေဟူတွေရေဖြစ်ကနုဒဏ်နေဆေးကြောကိုယ်ဆေးကြောတာဘုရားရေလေးဆရာတော်ကြီးဆိုတာသာသနာထိတ်ကောင်းတင်ဆရာတော်ကြီးပါသာသနာထိတ်ကောင်းတင်ဆရာတော်ဘုရားကြီးပါအဲ့ခါမှာပဏိတဆိုတဲ့ဘောရသိတော်ကိုပထမဦးဆုံးရတဲ့ပုဂ္ဂိုလ်ကြီးပါဒီနေ့ဆိုတဲ့ပုရိသေကြီးကိုပထမဦးဆုံးရတဲ့ပုဂ္ဂိုလ်ကြီးပါအဲ့ဒီလောက်ကြည့်အောင်ယန္နာလို့ကြော်စားတော်မူတဲ့မထေရကြီးပါဒီမထေရကြီးဟာတန်ကကျွန်ဖြစ်နေတခါလေတန်ကတော်ရည်ရဲ့တခါလေဟောဒီကုရီလေးအကုန်လုံးရေဆေးကြောကနုဒဏ်နေဆေးကြောကိုယ်တိုင်ဆေးကြောတာအဲ့ဒါဆိုးနေတော့တန်ကကြီးအားလုံးမသိကြဘူးတန်ကကြီးကထင်းနေကြတာဟောဒီတပည့်ကြီးမှာရုပ်စိုးကြီးရှိတယ်အဲ့ဒီယုံစုကြီးကညညဆိုရင်အကုန်တွေ့စီပြီးလဲထားတာတောင်းရီဝူကြီးတောင်းရီခွက်ကြီးဆေးကြောပြီးတောင်းရီဝူကြီးရှိတာယုံစုကြီး
ဒါမှမဟုတ်ကုရီဆေးကြောပြီးတော့ဘုရားကနေဆေးကြောတာယောဂဇုံကြီးဆေးကြောတယ်လို့ဒီလိုပဲထင်တာတနေ့မှရဟန်းတော်လေးတစ်ပါးကဝမ်းပြက်ဝမ်းလျှောအဲဒီဝမ်းပြက်ဝမ်းလျှောတဲ့အခါမှာကုရီဘုန်းကြီးတို့ဒီမှာအခုမှသာကြောင်းနေတဲ့မှာကုရီတာနေကုရီတွေအကုန်လုံးထည့်ထားတာသတ်သင်္ကန်းနေတချိန်လုံးကဘုန်းကြီးတို့ဟိုအဝေးကြောင်းကနေတာကဝေးတတ်တဟိုကုရီတွေကတတ်တဝေးသွားတာအဲ့လိုဝေးသွားတော့အဲ့ဒီမှာကိုတော်လေးကဝမ်းပြက်နေတဲ့အခါကျတော့ကုရီသွားတွန်းရင်းနဲ့အဲ့ဒီမှာကုရီတက်နေရင်းနဲ့တစ်ဖက်ကနုဒဏ်နေစိန်ထားတဲ့ကနုဒဏ်နေကိုတော်လေးတုတ်ထားတဲ့အဲ့မှာညစ်ကြေးတွေတုတ်ထားတဲ့ကနုဒဏ်နေအဲ့ဒီကနုဒဏ်နေစိန်ထားတဲ့ဘက်ကဒီကနုဒဏ်နေရဲ့ဆွဲပြီးလှုပ်တဲ့အတန်ကြီးပေါ့ပြီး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 နဲ့အတန်ကြီးကျားတော့ကိုတော်လေးကကြောက်တာဟာတစိချောက်ပြီအဲ့ဒီကိုတော်လေးကကိုရီယိုကနေရနေပြီတစိချောက်ပြီချောက်ကြောက်တာကိုရီကိုတကယ်တကားမဟုတ်ဘူးလို့ဖွင့်ရမှမသိဘူးကြောက်တယ်ဒါမှမဟုတ်အတန်ကမပြတ်ဘူးကြားနေရတော့ဒါမဟုတ်ဘူးတစိချောက်တာမဟုတ်ဘူးတခုခုပဲဒါနဲ့ကိုတော်လေးကုရီတွေကနေပြီးတော့ကိစ္စပြီးရဲ့ကထွက်လာထွက်လာပြီးတော့အဲ့ဒီကနုရံနေစိန်သာတဲ့အချမ်းဘက်ကိုတွားပြီးတော့အသာလေးခြေတံမကြောင်းအောင်နောက်ကတနေရာလေးကနေခလန်းလန်းကနေတွားပြီးကြည့်လိုက်တော့မှဟောဆရာတော်ဘုရားကြီးဆရာတော်ဘုရားကြီးကိုယ်တိုင်ကနုရံနေကိုတခါလဲပဲပဲနဲ့နဲ့လက်ပွားနှစ်ဖက်နဲ့ပုတ်တိုက်ပြီးဆေးကြောနေတာအဲ့ဒီကြတော့မှဆရာတော်ဘုရားကြီးလုံနေတာပါလားဆိုတာသိတာဒါကြောင့်မို့အဲ့လိုတရှိရည်ပြုလုပ်တယ်တန်ကဝေယဝဆရည်ပြုလုပ်တယ်ဆိုတာအတ္တန်စားရည်လားအောက်တန်စားရည်လားတတန်စားရည်ပါတကယ်တတန်ကသာသနာထိတ်ကောင်းတဲ့ပုဂ္ဂိုလ်ကြီးတွေလုပ်တာပါကုရှင်သာရိပုတ္တရာမထေရသူများအဲ့လိုပြုလုပ်နေတဲ့အတွက်ဘုရားမှုရှိတဲ့တန်ဃာတော်တွေဆုံးခံကြွသွားပြီသူဆုံးခံမကြွရသေးဘူးနောက်ကြတယ်အားလုံးပြီးပြီဆိုမှအဲ့မှာအလုံးစေကျော်ပြီးလက်ဒီပါနေစေကျော်တန်ဆင်ပြီးတော့မှဆုံးကံကြွားဖို့အသင်္ကန်းယုံတယ်။တဝိပင်းပြီးသင်္ကန်းယုံတဲ့အခါစောစောကပြောတယ်ကိုရင်ပဏိတသာမဏေလေးကရှိတော့ရှင်တရားပဲကြွားမှာတော့ငါဆုံးကံသွားမလို့ရှိရင်ဒီလိုဆိုရင်တပိတော့လည်းလိုက်ခဲ့မယ်ဗျာဆိုတော့ကဲကဲကဲလိုက်ချင်လေလို့သင်္ကန်းယုံဆိုပြီးတော့လေချာလမ်းကဖြန့်လမ်းကနေသွားလမ်းယုံကနေမသွားဘဲနဲ့ဖြန့်လမ်းကနေကြွားကြွားနေကြတော့ဒီမှာတိခင်းဆိုင်ပြိုးနေတဲ့ပုဂ္ဂိုလ်ကြီးကမိမိရဲ့တိခင်းလေးတွေ၊သစ်ပင်လေးတွေရှင်းသားအောင်ရေရှိတဲ့နေရာကနေရေမြောင်းလေးတွေတခါလေပေါက်တူးလေးနဲ့ရစ်ပြီးတော့တခါလေရေမြောင်းလေးတွေတွေ့တာရေမြောင်းလေးတွေတွေ့ပြီးတော့သူ့ရဲ့တိခင်းစီကိုရေသွင်းနေတာတွေ့တော့အဲ့ဒါကိုရင်လေးကဒါဘာလို့တာလဲဖရာလို့မေးတော့ဟဲ့ကိုရင်ဒါတိခင်းဆိုင်တဲ့ပုဂ္ဂိုလ်ကြီးသူတို့ဒီသစ်ပင်လေးတွေရှင်းတမ်းမှုအတွက်ဒီမှာရှိတဲ့ရေတွေကိုအဲ့ဒီမှာရောင်းအောင်ရေမြောင်းလေးတွေတွေ့တန်းတာ။ဟော။ဒီရေလေးတွေကကိုလိုချင်လိုချင်တဲ့နေရာကိုကိုရောင်းအောင်ပို့လို့ရတယ်လားဆရာ။ရတာပေါ့ဒီလိုလေးလုပ်ရင်ဒီလိုရတယ်။အဲ့ဒါတက်ရှိတယ်လားတက်မဲ့တယ်လားမေးတာ။အဲ့ဒီမှာရှင်သာရိပုတ္တရာမထေရကြီးကဩရေဆိုတာတက်မဲ့တွေပဲကွင်း။ဩတက်မဲ့အရာဝတ္ထုတောင်မှကိုလိုချင်လိုတဲ့နေရာကိုရောင်းအောင်ယူဆောင်လို့ရသည်ငါစိတ်ကလေးကိုငါဘာလို့ငါထားလို့တဲ့နေရာထားလို့မရတာလဲသူတရားထုတ်တဲ့ကစိတ်ကမငြိမ်ဘူးဖြစ်အဲဒီမှာယူနေသူကနှိုင်းရှင်ပြီးတော့သူ့စိတ်လေးကိုသူရှင်းကြည့်တယ်နောက်ရှေ့ဆက်ပြီးတော့သွားတဲ့ခါကျတော့လေသမားတွေလေသမားတွေကမြန်းဆန်နေလုပ်နေကြတယ်မြန်းဆန်နေဆိုတော့ဝါးနေဝါးနေကိုသင်ပြီးတော့မြန်းဆန်နေလုပ်နေကြတော့ကောက်တဲ့ဝါးလေးတွေကိုအပူပေးပေးပြီးတော့လက်လေးနဲ့ဖြောင်းအောင်နောက်ပြီးတော့လေးခိုင်းပြီးလုပ်တဲ့ပုဂ္ဂိုလ်ကြတော့လည်းပဲအဲဒီမှာအဖြောင့်ကိုအပူပေးပြီးတော့ကောက်ပါတယ်အဲဒါဒါဘာလုပ်နေကြတာလဲပြီးတော့ရှင်သာရိပုတ္တရာဖြည့်ပေးတယ်အဲဒီမှာဖြည့်ပေးတဲ့ခါကျတော့ဩအဖြောင့်ကိုလည်းကောက်အောင်လုပ်လို့ရတယ်အကောက်ကိုလည်းဖြောင့်အောင်လုပ်လို့ရတယ်ဒါသက်ရှိလားသက်မဲ့လားဖင်ဟာဒါသက်မဲ့အရာဝတ္ထုတွေပဲလို့ပြောတော့အဲဒီမှာမိမိရဲ့စိတ်ကလေးကိုဘာကြောင့်ဒီမှာကိုထားလို့ရနေရာကိုမထားနိုင်ရမှာလဲစိတ်ကဖြစ်တယ်နောက်ရှေ့မှာဆက်ပြီးသွားတဲ့ခါကျတပည့်သမားတွေဒီမှာတားရီယူနေကြတယ်တဝိုင်းနေအဝိုင်းလို့လို့ရတယ်ထွန်းလို့ရတယ်အပေါင်းလို့ရတယ်အဖြောင့်လို့လို့ရတယ်အကောက်လို့လို့ရတယ်အဲ့ဟာဒီလေသက်ရှိတတ်မဲ့ရှင်နေပြီးတော့အဲ့ဒီမှာရှင်ဗျာတပည့်တော်ဆုံးခံမလိုက်ချင်တော့ဘူးဗျာတဲ့ကိုရင်လေးရတော့ဒီအိမ်မလိုက်ချင်လည်းပဲပြန်ပြီးတော့ဆိုပြီးတော့ကြောင်းပြန်တော့လိုက်တာကြောင်းပြန်လွတ်ပြီးတော့အဲ့ဒီမှာခြေတော်ကလေးပါဆေးကြောပြီးတော့တပည့်လေးထားရမယ့်နေရာထားပြီးတော့
အဲ့ဒီမှာဘဝကျင်ကြောင်းနေမှာလေတန်ဃာတွေအကုန်လုံးဆုံးခံကြွနေတာဆိုတော့ဘာသာမရှိတိတ်ဆိတ်အဲ့ဒီအချိန်လေးမှာကိုယ်လေးဟာတရားရှုမှအာထုတ်တာအခုယောဂီတို့လိုတရားရှုမှအာထုတ်တာတိတ်ဆိတ်မှုကြီးရှိနေရင်တမာရီထူထောင်ရတာများများရမလားနည်းနည်းရမလားအညာရတယ်ဒါကြောင့်ဘဝကျင်တိတ်ဆိတ်ဖို့ရေးမကြည့်ဘူးလားရေးကြည့်တယ်ဘဝကျင်တိတ်ဆိတ်ဖို့လည်းရေးကြည့်တယ်ယောဂီတွေကိုယ်တိုင်တိတ်ဆိတ်ဖို့လည်းရေးကြည့်တယ်ဒါကြောင့်ချင်းချင်းစကားပြောခွင့်ကိုဒီဧတံမှာမရှိဘူး။ဒါကြောင့်စကားမပြောအောင်။အခုအဲ့ဒီမှာတိတ်ဆိတ်ပြီးတော့နေတဲ့အချိန်မှာတမာရီထူထောင်ပြီးအာထုတ်။အဲ့ဒီအချိန်မှာတရားမင်းကိုယ်တိုင်ကိုယ်ရင်လေးကိုလာဆောင်ရှောက်ပေးတယ်။ဘသူလာဆောင်ရှောက်ပေးတာလဲ။တရားမင်းကိုယ်တိုင်လာဆောင်ရှောက်ပေးတယ်။ပတ်ဝန်းကျင်ကအပန်းနေမကြရအောင်။လေးတောင်းလေးနာတာလေးမတက်ရအောင်။ဘာကြောင့်ဒီလဲရတာလဲဆိုရင်လေးတက်ရင်တိတ်ရွက်ဒီပါရီကလှုပ်ခါပြီးတော့အပန်းနေချူမှာဆိုလို့နှစ်ဒီပါလေဆိုရင်လည်းဒီနတ်ပါဝန်ကြီးကိုမလာရအောင်ကိုယ်ဝန်လို့၆လန့်ပြီးအောက်နေနေထားအဲ့လိုထားပြီးတော့တရားမင်းကိုယ်ရင်စောင့်ရှောက်လို့ကိုယ်ရင်ကိုယ်ရင်လေးတရားအထုတ်တဲ့ကစိတ်ငြိမ်မှုရတော့တမာရီညံညံရစိတ်ငြိမ်မှုတမာရီရလာတဲ့အခါကျတော့မှယုတ်တဘောနံတဘောအခုပြောတဲ့အဖြစ်ပြက်တဘောကနေဝိပဿနာဉာဏ်နေအဆင့်ဆင့်ပြတ်သွားတာအရိယာမင်းညာပူညာဆက်ရောက်ပြီးတော့တောတပံတည်သွားတယ်အဲ့ဒီကနေဆက်နေရှိတဲ့ကတက္ကရာဂမိမင်းညာပူညာဆက်ရောက်တက္ကရာဂမိဆင်းရဲရှုပွားတဲ့ကံနာဂံမိမညာပူညာဆက်ရောက်နာဂံတည်။အဲ့ဒီအချိန်မှာဘုန်းကြီးတို့ရှင်သာရိပုတ္တရာမထေရကြီးဆုံးခံပြန်လာ။ဆုံးခံပြန်လာတဲ့အခါမှာလည်းခတ်တုတ်တုတ်ပြန်လာ။စောနေလို့လားနောက်ကျနေလို့လား။အဲ့ဒီရှင်သာရိပုတ္တရာပြန်လာတဲ့အချိန်မှာကြောင်းမှာတဲ့ဘုရားအမှုရှိတဲ့သံဃာတော်ကြီးအလုံးစွန့်ဖုံးပေးလို့တောင်းပြပါလိမ့်။အဲ့တော့အခုမှပြန်လာရတာဆိုတော့ရှင်သာရိပုတ္တရာနောက်ကျတယ်။နောက်ကျတော့ခတ်တုတ်တုတ်ပြန်လာခတ်တုတ်တုတ်ပြန်လာတော့တရားမင်းကစောင့်နေရတယ်ရှင်သာရိပုတ္တရာပြန်လာရင်ရှင်ဘုရားရှင်ဘုရားတပည့်ဒီတရားအထုတ်နေလို့မလာပါနဲ့လို့တားလို့ရပါမလားရှင်သာရိပုတ္တရာကြီးကိုမတားရဘူးလေတရားမတားရတော့သူအဲ့ဒီနေရာကနေပြန်သွားတယ်ပြန်သွားတဲ့အချိန်မှာမြတ်စွာဘုရားတိလိုက်တယ်တိလိုက်တဲ့အချိန်မှာဒီတာမဏိငယ်လေးအထင်ဉာဏ်ကိုရနိုင်တဲ့ပါရမီတို့ရှိသလားလို့မြတ်စွာဘုရားဆင်ခြင်ကြည့်တော့ပါရမီလူရှိနေတာကိုတွေ့ရတယ်။အဲဒီမှာမြတ်စွာဘုရားရှင်ကိုတော်တိုင်မိမိသတင်း300ဖြစ်တဲ့ကာဏဂုတိကနေကြွပြီးတော့ရှင်သာရိပုတ္တရာလမ်းမဲ့လမ်းဘက်ကနေမြတ်စွာဘုရားဈဉ္ဉံလျှောက်နေတယ်။ရှင်သာရိပုတ္တရာလမ်းမဲ့လမ်းကဈဉ္ဉံလျှောက်နေတယ်ဆိုတော့ရှင်သာရိပုတ္တရာမြတ်စွာဘုရားကိုမြင်လိုက်တဲ့ဆိုရင်မခတ်တုတ်တုတ်တင်မှာခတ်တုတ်တုတ်လေးလာနေရတာကနေပြီးအချိန်တက်ပြီးတော့တခါလဲဖြည်းဖြည်းလေးလာ။ဘုရားယောဂီများလို့ပေါ့။ဘုရားယောဂီများဟိုကြည့်ဒီကြည့်နေဘုန်းကြီးလည်းများဟဲ့ဆိုရတဲ့ကံပြိဥ္ဒလို့ပေါ့။ဟိုမှလည်းရှင်သာရိပုတ္တရာကြီးမြတ်စွာဘုရားလည်းမြင်ရောပြိဥ္ဒပါ။အဲ့ဒီကြတော့မှဖြည်းဖြည်းလေးတူလာ။အဲ့ဒီအချိန်မှာမြတ်စွာဘုရားကသူ့ကိုမေကွန်လေးကွန်မေးတယ်မေကွန်လေးချက်မေး။ရှင်သာရိပုတ္တရာမဒီနေ့ကလည်းပြန်ဖြည်းတယ်အဖြည်းလေး။အဲ့ဒီမှာရှင်သာရိပုတ္တရာနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးနဲ့မေးလိုက်ဖြည်းလိုက်မေးလိုက်ဖြည်းလိုက်အတွင်းမှာတရားအထုတ်နေတဲ့ပဏိတသာမဏေလေးချာနေတယ်။ရသော်ဘုရားမေးတော်မူတဲ့အတန်ရှင်သာရိပုတ္တရာဖြေလိုက်တဲ့အတန်နားကလည်းကြားတယ်ခန္ဓာကိုယ်လေးညံဆိုင်တာ။အဲ့လိုနဲ့တခါနဲ့ရှုပွားနေတဲ့ကမြတ်စွာဘုရားအမေရှင်သာရိပုတ္တရာရဲ့အဖြေလေးဆုံးရောဟောဒီပဏိတသာမဏေလေးကမိမိခန္ဓာညာဆိုင်ရှုနေတာလေးကနေဝိပဿနာဉာဏ်မဉာဏ်နဲ့အစင်းစင်းပြည့်စုံသွားတဲ့အခါကိရိတာအာတော်ကုန်ခံပြီးရဟန္တာဖြစ်သွားတယ်။အဲဒီအခါကျတော့မှမြတ်စွာဘုရားရှင်သာရိပုတ္တရာကိုဖယ်ပြီးတော့ရှေ့ကိုဆက်ပြီးကြွသွားတယ်။ဒါကြောင့်အဲဒီပဏိတသာမဏေငယ်လေးခုတရားရသွားတာသောတပန်သောရဂအနာဂံအစင်းစင်းရဟန္တာကြည့်အောင်ဖြစ်ပြီးတော့သွားတာ။ရှက်ပြီးရှုမှတ်တန်လားထိုင်ရှုမှတ်တန်လား။ထိုင်ရှုမှတ်ရင်းနဲ့တရားရတဲ့ပုဂ္ဂိုလ်ကြီးမြတ်စွာဘုရားသာသနာမှာနည်းနည်းလေးလားအများကြီးလားအများကြီးထားကြဘုန်းကြီးတို့ယောဂီများလေးပဲဒီထိုင်နေဖြစ်တယ်လို့ပဲရှူရှူဖောင်းနေပင်နေလို့ပဲရှူရှူဝင်နေပြီးထွက်နေပြီးပဲရှူရှူရှူရင်းနဲ့အခြားခန္ဓာမှာပေါ်တဲ့အာယုန်လေးတွေပေါ်တိုင်းမကြမ်းမရှူရဘူးလားအဲလိုရှူရင်ရုံးပဲနံပဲအကြောင်းပဲကျိုးပဲအဖြစ်ပဲပြက်ပဲလို့ပန်းချပြီးတော့မသိနိုင်ဘူးလားအဲ့ဒီဉာဏ်လေးအစစ်အစစ်ရင်းချက်ပြည့်စုံပြီဆိုရင်မေမြပူညာချင်းနိဗ္ဗာန်မျက်မှောက်မပြုတ်နိုင်ပေဘူးလားဒီတန်းကြောင့်ဘုန်းကြီးတို့ယောဂီများဣရိယာပုလေးပါးမှာဈေးမြတ်လျှောက်ပြီးရှုမှတ်ရင်းနဲ့တရားရနိုင်တယ်လို့ရပ်ပြီးရှုမှတ်ရင်းနဲ့ရောမရနိုင်ဘူးလား
အခုလိုထိုင်ဣရိယာပုနဲ့ရှုမှတ်ရင်းနဲ့ရောမရနိုင်ဘူးလားလျှောင်းတဲ့ဣရိယာပုကြံသေးတယ်ဘာဣရိယာပုလဲကျဣရိယာပုဘယ်နှပါးဟောတာလဲအဲ့ဒီ၄ပါးမှာဘယ်ဣရိယာပုနဲ့ပဲရှုရှုတရားရနိုင်တာမှန်တယ်နော်တို့တော့ယောဂီများအားထုတ်ရမယ်ဣရိယာပုကတော့အထိုင်ဣရိယာပုဟာပရဏာထားပြီးအားထုတ်ရမယ်ဘယ်ဣရိယာပုကိုပရဏာထားရမလဲဒီအထိုင်ဣရိယာပုကိုပရဏာထားရမယ်အချာဣရိယာပုကအထိုင်ရဲ့အချမ်းအရာဖြစ်နေတာအားထုတ်သွားအချမ်းရဲ့အချမ်းအရာဖြစ်နေဆိုတော့ထားသွားတယ်ဆိုရင်လည်းထားတယ်မှတ်ပြီးမှတ်သွားရက်တဲ့ပြင်ရက်တဲ့မှတ်ပြီးမှတ်ရတွားနေရင်တွားနေမှတ်ပြီးမှတ်ရသိနေရင်အိတ်တဲ့မှတ်ပြီးမှတ်ရလက်ကားတော့မနေဘူးသို့တော်တကယ်တမ်းအလေးတရပြုပြီးရှုမှတ်ရမှာကတော့အထိုင်ဣရိယာပုဟုတ်တယ်မလားဒါကြောင့်ဘုန်းကြီးတို့ယောဂီများကိုဘုန်းကြီးများလည်းပြောတယ်ဣရိယာပု၄ပါးမှာစအထုကယောဂီပုဂ္ဂိုလ်ဟာသင်္ကန်ဣရိယာပုဟာအတင့်လျော်ဆုံးပဲလို့ဘုန်းကြီးပြောခဲ့တယ်ဒါအစပိုင်းကိုပြောတာပြပိုင်းကိုပြောတာဣစ္ဆပြီးတော့တမာရီထူတော်ဆရာကိုပြောတာအဲတမာရီထူတော်လို့ရက်နှစ်ပတ်ရက်သုံးပတ်ရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတဲ့ဣရိယာပုဂ္ဂိုလ်အလေးပြုရမယ်ဒီအထိုင်ဣရိယာပုဂ္ဂိုလ်အထူးပြုပြီးကြိုးစားအားထုတ်ရမယ်အထိုင်ဣရိယာပုဂ္ဂိုလ်ခိုင်ခိုင်မြဲမြဲကြိုးစားရမယ်အဲ့လိုကြိုးစားပြီးအားထုတ်သွားရင်မိမိလူကျင်တဲ့တရားတွေမိမိရမှာလားမြန်မြန်ရမှာလားဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကပုဏ္ဏစာပရံဘိကဝေဘိက္ခုကိစ္စံတဝံကိစ္စံမိတိပ္ပဇာနာတိဖြစ်တဝံဖြစ်တောမိတိပ္ပဇာနာတိနိသိဏဝံနိသိဏောမိတိပ္ပဇာနာတိဘယံနောဝံဘယံနောမိတိပ္ပဇာနာတိဘိကဝေယံတို့များဟိုချက်သားတို့ပုဏ္ဏစာပရံရှုမှတ်ပေါ်များအထုပ်ကုန်နောက်တစ်မျိုးကဘိက္ခုယဟံဒီဝါတရားအထုပ်နေတဲ့ယောဂီပုဂ္ဂိုလ်သည်ကိစ္စတော်ဟာတွားတော်လီဟောတွားလျင်လီဟောတော်တော်တွားစေတွားခိုက်တွားစင်မူလီကိစ္စမိတိတွားပြီဟူ၏ပ္ပဇာနာတိတိထီတော်ဟာရတော်လီဟောရလျင်လီဝါရတုံးရစေရခိုက်ရစင်မူလီထီတော်မိတိရတိဟူ၏ပ္ပဇာနာတိတိနေသိဏောဟာထိုင်တော်လီဟောထိုင်လျင်လီဝါထိုင်လုံးထိုင်စေထိုင်ခိုက်ထိုင်စင်မူလီနိဒိဏောမိတိထိုင်တိဝိပဿနာတိတိဝါတိအောင်ရှုပါလိဣတိဤတောဘဂဝါတို့ဘုန်းတော်တခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဟောစာကောင်းစွာမတွေ့ဟောကြားတော်မူခဲ့ပါပြီတရီအိမညာစချင်